နိုင်မဲစတိုရီကိုနားဆင်အားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။ကျွန်တော်တို့ရဲ့နိုင်မဲစတိုရီ channel ကနေပြီးတော့မှလှုပ်ဝဲစမ်းကြဲဇလံကောင်းများစွာကိုတင်ဆက်ပေးလျက်ရှိရမှာတော့ဒီနေ့မှပရိသတ်တွေနားဆင်ဖို့ရွေးချယ်ပေးထားတဲ့ဇလံလေးကတော့စာရေးသူတွေ့တင်ခရေးသားထားတဲ့ယက်ခတာဒီဆိုတဲ့ဇလံလေးပဲဖြစ်ပါတယ်။ဟုတ်ကဲ့ဇလံလေးကိုတော့ကျွန်တော်နေလင်းကတင်ဆက်ပေးမှာပါ1982ခုနှစ်မှာမြန်မာနိုင်ငံကိုနှစ်ပေါင်း100ကျော်တင်ပိုက်ချေလဲခဲ့တဲ့ဗြိတိရှတပ်တွေစုခွာထွက်ပြေးပြီးတဲ့နောက်မှာတော့ဂျပန်ဖက်စစ်တွေကဝင်လာခဲ့ပါတယ်။တိုင်းရင်းသားတွေကိုရရဲ့ဆက်ဆက်နှိမ့်ဆဲကြပြန်ပြီးတော့ဂျပန်တွေရဲ့လက်အောက်မှာဒေါက်တာဘမော်အဓိပတိဖြစ်နေတဲ့အချိန်မှာတိုင်းပြည်တူတလူငါတမင်းမင်းမူကတောင်းကျန်းလို့နေတဲ့အချိန်ဒီချိန်ကာလမှာတော့လက်နဲ့ရှိတဲ့သူတွေကလူသူစုတောင်းကဓမြခိုင်းတွေထူတောင်းကတိုက်ခိုက်လူရဲကြပါတယ်။ဂျပန်ဒီလက်အောက်ကဒေါက်တာဘမော်အစိုးရကလည်းအုတ်ချုပ်ရင်နေနမင်းနဲ့ဝေးလံလာတဲ့နေရာတွေကိုထိရောက်အောင်အုတ်ချုပ်မမပေးနိုင်တော့တော်မီလောင်တောကြောင်လက်ကမောင်းခက်ဆိုလိုနေရာအနက်မှာလူရဲတိုက်ခိုက်မှုတွေကဖြစ်ပေါ်ခဲ့ပါလေ။အဲ့ဒီအချိန်ကရှေဘုံနယ်တဝိုက်မှာတကူဓမြခိုင်းတွေနေရာအနက်ပေါ်ထွန်းနေပြီးနေသူနေသားတွေကနေတတိတိညတတိတိနဲ့အုတ်ချုပ်ရည်နဲ့အလံဝေးတဲ့အရက်ဒေသဖြစ်တာကြောင့်ဓမြခိုင်းတွေဟာတနေ့တဲ့တနေ့အတင်းရဲကတောင်းကျန်းကျင်တိုင်းတောင်းကျန်းနေပြီးရှေဘုံနယ်ကိုရာဇွေဝင်ကြီးဦးထွန်းလောက်အောင်ရောက်ရှိပြီးတဲ့နောက်မှာတော့လူစုခိုင်းဓမြခိုင်းတွေကိုဖမ်းဆီးတုတ်တင်ခဲ့တာဖန်စီမိလာတဲ့လူစုတမျ၁၀ယောက်လောက်ကိုရွာသားတွေရဲ့ရှေ့မှာပဲတနက်နေ့ပြစ်တဲ့တုတ်တင်ခဲ့ပြီးတဲ့နောက်မှာတော့တမျခိုင်းတချို့ကကြောက်လို့လာခဲ့ပါလေ။နောက်ပိုင်းမှာတော့စပားကုံတွေ၊ဘဲကုံတွေ၊တစ်ကုံတွေတနည်းအားကတနည်းအားတွန်းလာကြရင်လူရဲ့တိုက်ခိုက်ခြင်းမခံရတော့ပဲငွေထောင်ကနဲ၊ယာကနဲပါတဲ့သူတွေတောင်စိတ်ချလက်ချတွန်းလာရတဲ့ခြေနေကိုရောက်လာပြီးအူထွန်းလောက်အောင်အာနာဆက်ရှိတဲ့ရွှေဘုံနယ်နဲ့အနီးပဝန်းကျင်တစ်ဝိုက်မှာအေဂျင်တွားတယ်ဆိုပေမဲ့အနာစနဲ့အလံဝေးတဲ့နေရာတွေမှာတော့လူရဲ့တိုက်ခိုက်မှုတွေကပေါ်ပေါင်မြေပေါ်ပေါက်နေခဲ့တာအေယာရီမီရဲ့အနောက်ဘက်ကန်ထီးကျိုင်ကတာနေဘက်မှာတော့လူသက်မှုဓမြမှုလူရဲမှုစတဲ့အမှုအကျင့်တွေဟာမိုးဥကြရာသီမှာလက်ွက်ထင်းမှာပေါ်ပေါက်လာတဲ့မှုဝိနေလို့နေရာအနက်ပေါ်ပေါက်လို့နေပြီးတော့ပစ္စည်းယူယုံနေမကပဲနဲ့လူသက်မှုတွေပါမကြခဏပေါ်ပေါက်နေပြီးဥထုံလောက်အောင်လို့ခက်ကြမ်းကြမ်းစီရင်အုပ်ချုပ်တဲ့အရာရှိတယောက်ရောက်လာပါစေလို့နေသူနေသားတွေကဆုတောင်းလို့နေရပါတယ်။ဥထုံလောက်အောင်လို့ရာဇဝင်ကြီးမျိုးမရောက်လာစေကမို့ဘီအိုင်အေစစ်တဲ့ရောက်လာခဲ့ပြီးအုပ်ချုပ်ပေးတဲ့အခါမှာစိုးသွမ်းမှုတွေကအနှဲငယ်လျော့ပါသွားပြီးစစ်ဗိုလ်တွေကဓမြတခိုးတွေကိုမိလာပြီးဆိုရင်လှန်စွန်းနဲ့ထိုးသက်စီရင်တဲ့အထိအပြစ်ပြီးတော့အနှဲငယ်တော့ငြိမ်သက်သွားပါတယ်။ဒါပေမဲ့တိုင်းပြည်မငြိမ်မသက်ရှိနေတဲ့အချိန်ကာလမို့ဒီနေရာကငြိမ်ရင်တခြားနေရာကဆူဒီလိုနဲ့အဲ့ဒီအခေတ်ကတနက်တွေကလည်းပေါ်လာပြီးအင်္ဂလိပ်တော်လှန်ရေးကာလကနေမျိုးမျိုးနဲ့ကြံခဲ့တဲ့တနက်အမြောင်များရှိတာကြောင့်ငွေတရားလောက်ပြီးရင်ကိုတနက်တက်လက်ရနိုင်တဲ့အချိန်တနက်တွေပေါ်များလွန်းလာကြောင့်လူစိုးဓမြတွေရဲ့လက်ထက်မှာလည်းတနက်တွေကရှိနေပြီးတော့တာမန်ပလေးဖွဲ့တွေတော့ကြောက်ရွံ့မှုမရှိပါဘူးဒီကာလမှာတော့ထီးကျိုင်နေဘက်မှာအမှုကြီးတစ်ခုပေါ်လာခဲ့ပြီးတော့တစ်တော်ရီကိုအုတ်ချုပ်ရတဲ့တောဦးတယောက်ကိုတက်ပြီးတစ်ပိုးငွေ9000ကျော်ကိုလူရဲသွားတဲ့အမှုရပါဒီအမှုကိုတော့ထီးချိုင်ကတ္တနာကဂိုင်းတွေရပြီးဌာနအုပ်ဦးမင်းတင်ကသူ့ရဲ့ဌာနကရာဇဝဲအုပ်ဘခင်စုသူကိုစုံစမ်းစေဖို့အတွက်စီလွတ်ပါတယ်ရပောင်းတန်ကြားတဲ့အချိန်ထိတရင်မကြရပဲရှိတာကြောင့်ဒီနေ့မှာပေါန့်ခုတ်ရွာသားတယောက်ထီးချိုင်ခက်ကိုရောက်လာကတရင်ပို့ပြီးတော့ဘာကြီးသာရှိလို့လဲဟိတိုးရင်းမှာပလေးဝိစာနဲ့လူတယောက်တင်းနေတာတွေ့လို့လာပြီးတော့တရင်ပြေးတာပါဆရာကြီးမောက်ကုံလဲနေရဆိုတော့မျက်နှာတော့တေချာမမြင်ခဲ့ပါဘူး။ဟေးဘာကြောင့်တည်ရလဲ။ဒင်ဟာတန်ချက်တွေရောတွေ့ခဲ့လား။တွေ့ရတော့အများကြီးထွက်နေတာတွေ့ပါလေ။အဲ့ဒီတော့တစီတရေတိတ်ကိုကျွန်တော်တော်ယုံလည်းမတော်ရေးပါဘူး။တယောက်ထည့်တော်တာဆိုတော့တစီတရေတက်လို့တည်တာလည်းဖြစ်နေပါလေ။တရင်လာဖို့တဲ့ရွာသားကသူ့စိတ်ထင်မှာထင်တာကိုယူယူသာသာပြောလိုက်ပြီးတော့ဒါကြောင့်ပဲဌာနအုပ်ဦးမင်းတင်ကပလေးတယောက်ကိုလှမ်းခေါ်ပြီးတော့ကဲရွာသားအုပ်ကြောစောလှမ်းပြီးတော့ခေါ်ဆန်းကွာ။အမိန်ပေးလိုက်တော့ပလေးကအလေးပြုကပြန်ထွက်သွားပြီးခဏကြာတော့ကာဂီယာဝစ်စုံကိုတည်သက်စွာဝစ်ဆင်ထားတဲ့ရာဇဝဲအုပ်ကျော်စွာအခန်းထဲဝင်လာပြီးတော့ဦးမင်းတင်ကိုအလေးပြုပါတယ်။ကဲမောင်ကျော်စွာထိုင်ကွာ။ကျော်စွာကစပွဲရှိမှရှိတဲ့ကလထိုင်ပေါ်မှာထိုင်လိုက်ပြီးတော့ရာဇဝဲအုပ်ကျော်စွာဟာအသက်25နှစ်လောက်ရှိပြီးခန္ဓာကိုယ်ကြစ်လေတောင်းတင်းပြီးတော့တွက်လက်ဖြစ်လက်သူတယောက်။ရုပ်ရည်ကလည်းခန့်ညားတည်ကြည်မှုရှိပြီးတော့မဟုတ်မခံစိတ်ရှိတဲ့လူရည်တယောက်ဖြစ်ပြီးတော့ဟိုတလုံးကတောအုပ်တယောက်ကိုတက်ပြီးတော့ငွေ9000ကျော်လူယူသွားတယ်အမို့မောင်ကျော်စွာကြားပြီးပြီမလားဟုတ်ကဲ့ကြားပြီးပါဆရာကြီးအေးကွာအဲ့ဒီမို့ကိုစုံစမ်းမှုဆိုပြီးတော့ရာဇဝဲအုပ်ဘခင်ကိုလွှတ်လိုက်တာဘာတရင်မှလည်းမကြားရအောင်
အခုဒီမှာတောင်းတဲ့ယွာလူတယောက်ရောက်လာပြီးတော့တရင်ပို့လာတယ်ကွာ။အချင်းကြီးကဘယ်လိုလဲလေဆရာကြီး။သူပြောလာတဲ့ပုံမှန်တန်ရာဆိုတော့ရာဇွေးအုပ်ဘွားခင်တယောက်တော့အသက်ခံလိုက်ရတာသိကြတယ်။ဗျာ။သိကြလို့လားဆရာကြီး။အေးကွာ။တရင်လာဖို့တဲ့သူပြောပုံရာဆိုရင်နေရာရောဘွားခင်ရဲ့ပုံမှန်တန်ရောအားလုံးတူးနေတယ်။အသက်ခံရတဲ့နေရာကလည်းကိုဘွားခင်သွားတဲ့ပေါင်းတဲ့ကြောင်တိုးနေမှာဆိုတော့ဒီတရင်ကအမှန်ဖြစ်ဖို့များတယ်ကွာ။ကိုဘွားခင်ကဘသူတက်တာလဲဆရာကြီး။အေးကွာအဲ့ဒီနေဘက်မှာတော့နာမည်ကြီးလူဆိုးတော်တော်များများရှိတယ်။ဈေးရမင်းထင်ရှိတယ်။ရက်ကတာတွေလည်းရှိတယ်။သူတို့ရဲ့လက်ချက်ကြောင့်ပဲဖြစ်မှာကွာ။ဦးမင်းထင်ပြောတဲ့ထင်မှာပါတယ်ဈေးရမင်းထင်ဆိုသူကြောင့်ကိုကြောစွားကတည်တည်တလောက်တည်ပြီးတော့စော်ဘွားမျိုးနဲ့တယောက်ဖြစ်ပြီးစော်ဘွားတွေအာဏာမရှိတော့တဲ့ထင်မှာနှမဖြစ်သူကိုခေါ်လို့ပေါင်းတဲ့ရွာတစ်ဝိုက်မှာလျှို့ဝဲစွာနဲ့လာရောက်နေတိုင်းသူအစိုးရနဲ့ပတ်သက်တဲ့ဝန်ထမ်းတွေကိုများစွာမုန်တီးသူဖြစ်ပြီးတော့အမဲတစေအတိုက်ခံပြုလေရှိပြီးသူ့စီကိုတွန်းရင်လေမချီမငံပြောဆိုတလေရှိတာကြောင့်အစိုးရဝန်ထမ်းတွေပြိတ်တွေကများစွာမုန်တီးခင်ရသူသူမှနှမတယောက်ရှိပြီးတော့ဆက်ဆက်ကျဲမာနာကဲတယောက်ဖြစ်ပြီးသူမှမှလည်းအကိုဖြစ်သူရဲ့သွေးပါပြီးတော့စော်ဘွားမျိုးနွယ်တွေတကိုးကြဆင်းအောင်လုပ်တဲ့အစိုးရလူတွေကိုမုန်တီးဆွေးရှိနေသူသူတို့မောင်နှမနဲ့အဆက်အသွယ်ရှိသူကအဲ့ဒီနယ်တဝိုက်မှာနာမည်ကျော်လူစုတယောက်ဖြစ်တဲ့ရက်ခတာတီသူဟာတကူတော်လူစုတယောက်ဖြစ်ပေမဲ့ဇေယျမင်းတင်တို့မောင်နှမကကာဝေးဆောင်ရှောက်ပေးထားတာကြောင့်ပလိတွေရဲ့ဖန်စီနှိပ်စက်မှုသိမခံရပဲထင်းတိုင်းကျင်းနေသူတယောက်ဇေယျမင်းတင်ကစော်ဘွားမျိုးနဲ့တယောက်ဆိုတော့အဲ့ဒီနယ်တဝိုက်မှာဩဇာအာဏာရှိနေသူနေသားတွေကသူစကားဆိုရင်နာခံကြတယ်ကွာဒီတော့သူကဘသူကောမှဂူးမဆိုင်ပဲနဲ့အစိုးရဘက်ကတော်ကောင်တော်အုပ်တွေပလိတွေသွားပြီဆိုရင်မောင်းထုတ်တာပဲနောက်ဆုံးအရေးပိုင်မင်းကိုတော့မချေမခံဆက်ဆံတဲ့လူမျိုးပဲဒီလိုကြုတ်တင်ပြောရရင်ကိုဘခင်အသက်ခံရတဲ့ကိစ္စမှာသူမဟုတ်ရင်တော့တက်တဲ့သူတော့သူသိမှသိကြတယ်ဟုတ်ကဲ့ပါဆရာကြီးကျွန်တော်ဘယ်လိုဆောင်ရွက်ရမလဲအေးမောင်ကျော်စောကိုခေါ်ရတာတခြားတော့မဟုတ်ပါဘူးအခုလာတဲ့ရွာသားနဲ့ပေါင်းတဲ့ရွာကိုတခါတည်းလိုက်သွားပလိညောင်ကိုလည်းခေါ်သွားဟိုရောက်လို့အလောင်းကိုစစ်စစ်အတီးပြုတ်ပြီးရင်ပေါင်းတဲ့တကြီးလက်ကိုအဲ့သူတို့လာဖို့ပြေးလိမ့်မယ်ပြီးရင်အမှုတရားခံမပေါ်ပေါ်အောင်စုံစမ်းပြီးတော့ဖမ်းခဲ့ပါဟုတ်ပြီလားမောင်ကျော်စောကောင်းပါရဲ့။အော်ဒါနဲ့မောင်ကျော်စောအရေးကြီးတဲ့အချက်လေးမှားလိုက်ရမယ်။တိုးအုပ်ကိုတက်ပြီးတော့အခွန်တော်ငွေ9000ကျော်ယူသွားတဲ့သူကအသားမင်းမင်းအရက်မင်းမင်းဒေါင်ကောင်းကောင်းနဲ့မျက်နှာအမူအရအတော်လေးကိုကြောက်ဖို့ကောင်းတယ်လို့အစင်ခံသားမှတွေ့ရတယ်။တိုးအုပ်ကိုတက်တဲ့တရားခံနဲ့ကိုဘခင်ကိုတက်သွားတဲ့တရားခံကတယောက်တည်းအဲဒါမှမဟုတ်တပွဲတည်းလေးဖြစ်နေတယ်။နောက်တစ်ချက်ကပေါင်းတဲ့ကိုရောက်ပြီးဆိုရင်ဇေယျမင်းထင်တို့လူစုလေသတိထားပါ။ဟုတ်ကဲ့စိတ်ကြပါဆရာကြီး။ရာဇွေးအုပ်ကျော်စွာဟာပလိနှယောက်ကိုခေါ်ပြီးတော့ရွာသားတွေနဲ့အတူတူပေါင်းတဲ့ရွာကိုခရီးထွက်ခဲ့ပြီးသူတို့မှာတနက်နေ့ကြီးစံတွေကအလုံးလောက်ပါပါတယ်လမ်းကြီးမှာမြစ်တစင်းကိုတံမှန်ချင်းနဲ့ဖြစ်ကူးရပြီးတော့တံမှန်ပေါ်ရောက်တော့ရွာသားကပြောလာပါတယ်ဆရာကိုကျွန်တော်ပြောကြရှိလို့ဘာပြောမှလဲဗျပေါင်းတဲ့တော်တွေသွားရင်တတိဝိယထားပြီးတော့သွားဗျဟင်ဘာဖြစ်လို့လဲပေါင်းတဲ့တော်ဟာတိတ်ပြီးတော့ကြံ့တာလူစုဓမြတွေထက်ပိုပြီးတော့ကြောက်ချာကောင်းတဲ့တစေတရေတွေတိတ်ပိုးတွေတော့ဗျတစေတရေတွေရှိတယ်ဆိုတော့ခမရအမြင်မူးလို့လားဟာကျုပ်တော့မမြင်မူးဘူးလေဗျာဒါပေမဲ့ကိုတွေကြုံမှုတွေရောမှာအများကြီးရှိတယ်ဟိုရောက်တော့မေ့ကြည့်ဗျတော့တော့အတိတ်ကတကယ့်ကိုတိုးချမ်းဗျမြင်းရဲ့တောင်ပကန်းကိုရောက်တဲ့အခါမှာမြင်းကိုစင်းနဲ့ခရီးဆက်ကြပြီးလမ်းခီးမှာမိုးဝင်ရာချောင်းမိုးဝင်ခုန်နေရပြီးညနေဆောင်တော့မှကြွားရှိရာကိုရောက်သွားပါတယ်ကျော်စွာကရွာလူကြီးနဲ့တွေ့ပြီးတော့ညရင်းချင်းခရီးထွက်ဖို့ပြင်ပြီးတော့တိုးချင်နေမကောင်းတဲ့ကြောင်းအားလုံးကဝိုင်းမိထားတဲ့အခါမှာစိတ်ရှုံးလိုက်ရပြီးနောက်နေ့မနေ့စိုးစိုးမှသွားဖို့အတွက်ဆုံးဖြတ်ပြီးတော့တကြီးအိမ်မှာပဲညအိမ်တေးရပါတယ်ကျော်စွာအိမ်ရပေါ်ရောက်ပေမဲ့တော်တော်နဲ့အိတ်လို့မပြောညနေပိုင်းရောက်တော့မှမိခင်နေဖြစ်သွားပြီးဒီတော့မှတစုံတစ်ယောက်ကလာရောက်ပုံနှုတ်လို့မျက်စိပွင့်နေတော့သူ့အိမ်ရနေပြီးမှမင်းမင်းတရံတယောက်အကန့်အလေမှာရန်တန်ဒီမိအိမ်တလုံးခြေသွေးထားပြီးတော့အလေးအောင်ကမှုံပြပြလေးရှိတာကြောင့်တဲခွေးဆိုတော့မမြင်ရပါဘူးကျော်စွာကခေါင်းတစ်ပြည်မှာအစင်းသင်းချထားတဲ့ချက်လုံးပြုတ်ကိုလက်နဲ့ဆမ်းယူပြီးဘာတူလဲဒီကောင်မှာကြောက်ခန့်နေသူကသူ့ဘက်ကိုတပြေးပြေးမျက်နှာလှိလာပြီးမောင်ရီထင်မှာတစုံတစလှမ်းမြင်နေရတဲ့မျက်နှာကတခြားမဟုတ်တေဆုံးသွားသူလို့တရင်ရောက်နေတဲ့ရာဆွေးအုပ်ဘခင်ရဲ့ကြောက်မဲ့ဖွယ်ရာမျက်နှာကြီးပါဘခင်ရဲ့မျက်နှာအနောက်ဘက်ကတနက်ကြီးစံမှန်လာတာကြောင့်မျက်နှာရှိတစ်ချမ်းလုံးပွင့်ထွက်နေပြီးရုပ်ပြည့်စိမ့်ပြနေမျက်နှာတစ်ချမ်းမရှိတော့ဘဲနဲ့မျက်လုံးနှလုံးကအပြင်ဘက်ကိုထွက်နေပြီးပါတစ်ချမ်းမရှိတာကြောင့်အထေးကသွားတွေကိုလည်းအတိုင်းသာမင်းနေရပြီးတော့သွားဖြေးပြတ်တယ်လို့ကိုဘခင်ခင်ဗျဘယ်လိုလုပ်ပြီးတော့အသက်ရှင်လာလဲဗျကိုဘခင်ရဲ့
ကျောင်းမဲ့ဖွေကောင်းတဲ့မျက်နှာကြီးကဟီဂနီတစ်ချက်ရေးပြပြီးနောက်ဖက်ပြန်လေသွားပြီးတော့ဒီကမှပဲကြိုးစွားတယောက်အိမ်မက်မက်နေရကပြန်ပြီးတော့နိုးလာပါလေ။နောက်နေ့မနေ့မှာတော့ပုံးတဲ့ရွာသားကြီးကရွာသား၃ယောက်နဲ့လက်ရစီကိုစင့်ကော်လိုက်တဲ့အခါမှာသူတို့တွေရောက်လာကြပြီးကြိုးစွားတို့၃ယောက်နဲ့အတူပုံးတဲ့တော်တွေကိုတွားကြပါလေ။ရွာသား၃ယောက်မှာလာရောက်တရင်ပြေးတဲ့ရွာသားကလည်းပုံးတဲ့တော်ကတစ်ပင်ကြီးတွေခြုံနေပိတ်ပေါင်းနေတဲ့ပိတ်ဖုံးလျက်ရှိပြီးတော့လှည့်တစည်းနဲ့အနိုင်နိုင်တွားရပြီးတချို့နေရာတွေမှာလူသွားလမ်းလေသာရှိပြီးတော့လှည့်တစည်းရောမတွားတာပါဘူး။ဒါပေမဲ့လေနေရာမှတ်မိတဲ့ရွာသားတယောက်ပါလာခဲ့တာကြောင့်အဲ့ဒီနေရာကိုတန်တန်မဲ့မဲ့ရောက်သွားခဲ့တာ။တနေရာရောက်တဲ့အခါမှာတော့လူသွားလမ်းလေသာရှိပြီးတော့တိုးဆက်နေရာမှာမောက်ရဲသားလဲကျနေတဲ့အလောင်းတလောင်းကာဂီယောင်ဗောမီတို့နဲ့လူပုံမှန်တဲ့ံကိုကြည့်ရုံနဲ့ရာဇွေအုပ်ဘခင်ရဲ့အလောင်းမှန်သိနိုင်ပြီးအနာရောက်တဲ့အခါမှာလှဲကိုရက်ကြောစွာဟာအလောင်းချင်းကြီးကိုစစ်ဆေးပါလေ။ဂေါန်တဝိုက်ကစီးကြနေတဲ့သူတွေဟာမြေပြင်ပေါ်နဲ့တီးရွှဲချောက်တွေပေါ်မှာအိုင်ထွန်းလို့နေပြီးတော့တချို့တွေကချောက်သွေးစာပြုတ်နေပြီးကြည်တန်ဟာနောက်ဆေးဘက်ကဝင်သွားပြီးတော့ရှေ့မျက်နှာဘက်ကိုဖောက်ထွက်သွားပုံရပြီးအလောင်းရဲ့အနေထားကိုစစ်ဆေးကြည့်တဲ့အခါမှာတော့တနက်ကြည်တန်ထိမှန်ပြီးလေကြသွားတဲ့အတိုင်းသာရှိနေပြီးတော့တဏျာကတဏျာဆွဲထုတ်ယူခြင်းရှေ့ပြောင်းထားတဲ့လက္ခဏာတွေလည်းလုံးဝမှမတွေ့ရပါဘူးကျော်စောကအလောင်းကိုပက်လက်လန်းလိုက်ပြီးအလောင်းကတောက်နေပြီဖြစ်တာကြောင့်တော်တော်နဲ့တော့လှန်လို့မရမြေကြီးကိုလက်နဲ့ကုတ်ထားသလိုဖြစ်တာကြောင့်ပလိနှယောက်သာဆွဲလန်လိုက်တဲ့အခါမှာပက်လက်လန်းသွားပြီးအလောင်းမျက်နှာမြင်လိုက်ရတဲ့အခါမှာတော့အားလုံးကထိတ်လန့်တကြဖြစ်တော့ပါလေသေးဆုံးနေသူရဲ့မျက်နှာမှာကြောစွာအိမ်မက်ထင်းမှာတွေ့ရတဲ့အတိုင်းဖြစ်ပြီးတော့ကြည်စံကအနောက်ဘက်ကနေအရှိဘက်ကိုဖုတ်တွယ်သွားတာကြောင့်မျက်နှာတစ်ချမ်းလုံးကပွင့်ထွက်နေပြီ။ပါတစ်ချမ်းကလည်းပွင့်ထွက်နေတာကြောင့်တွားတွေကလည်းပေါ်နေပါလေ။ကြောစွာဟာမိမိတို့နဲ့လုပ်ပေါ်ကံမဲ့တယောက်ဒီလိုမျိုးရေးရဲဆက်ဆက်အသက်ခံလိုက်ရတာတွေ့တော့များစွာစိတ်မကောင်းဖြစ်မိပြီးကိုဘခင်ရဲ့ဘက၎င်းကင်ဆောင်နဲ့ချောင်းလုံးမျိုးတနက်လေမရှိတော့ပါဘူး။လူတဲ့သမားကကိုဘခင်ရဲ့နောက်ကနေတိတ်တဆိတ်လေးလိုက်လာခဲ့ပြီးတဲ့နောက်မှာဒါမှမဟုတ်ဒီလမ်းကနေလာမယ်ဆိုတာသိတာကြောင့်တဏျာကနေဆောင်နောက်ဘက်ကနေတနက်နဲ့ပြစ်ခတ်ပုံရပြီးတော့ဘခင်လဲကျသွားနေတဲ့ပုံမှန်တဏျာနဲ့ကြည်စံထိမှန်ထားတဲ့ဒဏ်ရာကိုအကဲခတ်ကြည့်လိုက်တဲ့အခါမှာလူတဲ့သမားရရှိနိုင်တဲ့နေရာကလက်ရဘက်မှာရှိပြီးတော့ကြောစွားကတနက်တင်ကိုအစင်းသိမ့်ကမ်းပြီးတဲ့နောက်မှာအဲ့ဒီနေရာပဲတယောက်သေးပဲထွက်လာပါတယ်မြေပြင်ပေါ်မှာမိုးရွာထတာကတကြောင်လေတိုက်နေတာကြောင့်တိရွက်တွေပြန်ကျင်းနေတာကတကြောင်ကြောင့်ခြေရလက်ရကြည့်ဖို့ကမလွယ်တနေရာမှာတော့လူတယောက်ကွေနေလက်အောင်ကြီးမာတဲ့အင်ကြီးမင်ကြီးတွင်တွေ့ရပြီးလူတို့သမားအတွေ့ကိုဘခင်ကိုတနေ့နဲ့ချောင်းပစ်ဖို့အကောင်းဆုံးနေရာကျိုးစောဟာအဲ့ဒီနေရာတွိုင်းမှာဒဲလွန်စာရလွန်ရညာလိုက်လံရှာဖွေတဲ့ခမာတော့အင်ကြီးပင်နဲ့တုံးလေးတောင်လောက်ကွာတဲ့နေရာမှာချိန်မှုချုံချင်းတစ်ချုံတွေ့ရပြီးတော့အဲ့ဒီနေရာရှုပ်သွားပြီးရောက်တဲ့အခါမှာခြုံပေါ်မှာညှိတင်နေတဲ့အရာဝတ္ထုတစ်ခုအဲ့ဒီအရာကမိုးရေစိုးစိုးထားတာကြောင့်လိမ့်တွနေတဲ့အဝိစာတစ်ခုကျော်စွာကလက်နဲ့ဖြန်းကြည့်လိုက်တဲ့အခါမှာပလေးကလုံကြီးကလောလောလတ်လတ်စုပ်ပြေးကျန်ခဲ့တဲ့အဝိစာဖြစ်ပြီးအဝိကအနက်နဲ့အဖြူအကွက်စိတ်စင်ဖြစ်ပြီးတော့စူးကြုံနဲ့ညှိတင်နေတာကြောင့်တုံးတော်ပုံတန်စုပ်ပြေးပြီးတော့ကျန်နေခဲ့တာကျော်စောကအဲ့ဒီဝိစာလေးကိုဒံယာရီဆောက်ထင်းမှာညှက်ထားပြီးတော့တကြားတဲလွန်စာရလို့ရညာလိုက်ပြီးကြည့်တော့မိုးရေတွေစုံနေတာကြောင့်ဘာမှမတွေ့ပါဘူး။အပြင်ရောက်တဲ့အခါမှာတကြီးနဲ့ရွာသားတွေကအလောင်းကိုမြက်တင်နဲ့ပတ်လှဲပေါ်တင်ထားကြပြီးလှဲသမားကိုအလောင်းကိုထိကြိုက်ထဏရောက်အောင်ပို့သေးပြီးတော့ကျော်စောတို့ကပုံးတဲ့ရွာကိုပြန်ခဲ့ပါလေ။တကြီးရဲ့အိမ်မှာပဲတေးပြီးတော့တိလို့သမ ्या မင်းမြန်စုံစမ်းရပြီးတကြီးဥဖို့လူကရိုးပြောင်တာကြောင့်သဘောမနှုံလေကောင်းပါလေကျွန်တော်ဒီနေ့မှနာမည်ကြီးနေတဲ့ဇေယမင်းထင်တို့ရဲ့အကြောင်းနဲ့ရက်ကတာတိရဲ့အကြောင်းတကြီးတိတော့ပြောပြပေးပါဇေယမင်းထင်ဆိုတဲ့လူကတော့တာမညတော့မဟုတ်ဘူးမင်းသွေးပါတဲ့ဇော်ဘွားမျိုးနယ်တယောက်ပဲဂျပန်နေလက်ထက်မှာဇော်ဘွားတွေကိုနှိပ်စက်တာနဲ့ဒီနယ်ဘက်မှာလာပြီးတော့ရှောင်းနေတာပဲဂျပန်ဆိုတော့အင်မတန်မှမုန်းတဲ့လူဂျပန်လက်အောက်မှာအမှုထမ်းနေရတဲ့လူတွေကိုလေတစက်ကလေးမှကြည့်လို့ရတယ်လို့မဟုတ်ဘူး။ဒါဆိုသူ့မှာနာကြီးချက်တခုတော့ရှိမှာပေါ့။အဲ့ဒါတော့ကြုံလင်မသိပါဘူးလေ။သူတို့နေရာကနန်းပေါင်းရွာနားမှာပဲ။နန်းပေါင်းရွာဆိုတာဘယ်နားလဲဗျ။ပေါင်းတဲ့ရွာကနေကိုးမှန်ကျော်လောက်ပဲဝေးပါလေ။သူကနန်းပေါင်းရွာထဲမှာနေရတာ။မဟုတ်ဘူးကွ။ရွာပြင်ဘက်ကတိုးစံနာမှာတီးတန်နေတာ။ဘသူနေမှလည်းအဆက်ဆံမလုပ်ချင်တဲ့သူဆိုတော့ရွာနဲ့ခက်ဝေးဝေးပဲနေတယ်လေ။သူစီမာကတနက်မျိုးစုံကလည်းရှိနေတော့အချိန်ရတာနဲ့တနက်တလက်နဲ့တိုးရဲမှာပဲ
အမေပြထွက်နေတာကများတယ်ကျောင်းစွန့်စီထဲမှာတိတ်ဆုံးသွားတဲ့ကိုပါခင်ကိုတရိယာမိပြီဂျပန်အစိုးရလက်အောက်မှာအမှုတန်းနေတဲ့ရှာဇွေးအုပ်ကိုပါခင်နဲ့အစိုးရလူဆိုရင်မုံတီးတဲ့ဇေယျမင်းတေတို့နဲ့တိုးရင်းမှာများတွေ့ကြလေသလားသူကအမေပြထွက်တာကလိုင်စင်လဲမယူတော့တိုးအုပ်တွင်နေထောင်နှကားလုံးနဲ့ကြာဘူးတယ်လေလူသားမှုနဲ့နေကြီးကြနေပြီတော့ခေပြပြီဂျပန်နေဝင်လာတော့ပြန်ပြီးတော့လွတ်လာတာ ဒါဆိုလူမိုက်ကံကမို့ဒါနဲ့ရက်ကတားတွေကတယောက်တည်းသမားလားသူ့မှာမိမရှိတယ်လေအသက်ကလည်းတိတ်မကြီးသေးဘူးရုပ်ရည်လေးကလည်းတနာကမနေပါဒါပေမဲ့လင်စုံမရတဖာဖာဆိုလို့အနုနာတော့အတော်လေးကိုခံနေရတယ်ကွယ်ဥပိုးလူကစကားပြောရင်ကိုတေရာစားလိုက်ပြီဒါနဲ့တကြီးရက်ကတားတွေကဇေယျမင်းတင်တို့မောင်နှမနဲ့ဘယ်လိုများပတ်သက်မှုရှိလဲဒီလိုဇာလေးရေရက်ကတားတွေကလူစိုးလူမိုက်တယောက်ဖြစ်ပြန် အစိုးရလူတွေကိုပုံမှန်မခန့်လှုပ်တဲ့နေရာမှာလေတူညီနေကြနေဇေယျမင်းတင်ကသူ့တပည့်ကျော်ဖြစ်လက်တံမွေးထားတဲ့ထင်းလေလို့တော့တရင်ကျန်ရတာပဲပြောနေတဲ့အချိန်မှာပဲရွာဖျားဘက်ကစူးစူးညံ့ညံ့တန်တွေကျန်ရပြီကျော်စွာဟာတနက်ကိုယူပြီးတော့နေရာကထားလိုက်ပါတယ်အဲ့ဒီအချိန်မှာရွာဖျားဘက်စီကမီးတို့ကင်ထားတဲ့ရွာသားတယောက်ရေးရေးတုတ်ပြန်နဲ့ရောက်လာပြီးတော့ဘာဖြစ်တာလဲရွာဖျားဘက်မှာရက်ကတားတွေဝင
လို့ပြောတဲ့ညာလေးအဲ့ဒါနဲ့တကြီးဥပုပ်လိုကိုတိုင်းနှလုံးမျိုးတစ်နဲ့ကိုယူပြီးတော့ကြော်စွားလို့နဲ့ရွာဖျားဘက်ကိုတွန်းကြပါလေဟိုရောက်လို့မှပါဇက်နဲ့ပြောမရရင်တော့တနက်နဲ့ပြစ်ပြီးတော့ဖမ်းရပါမယ်စိတ်မပူပါနဲ့ဗျာကျွန်တော်ကြည့်လို့ပါမယ်ဒီကောင်နဲ့ရင်ဆိုင်တွေ့တော့မပေါ့နေစရာလေးလူကမိုက်တီမိုက်ကန်နဲ့တနက်ကလည်းရှိတယ်နော်အခင်းဖြစ်ပေါ်ရာကြော်စွားတို့ရောက်သွားတဲ့အချိန်မှာရှက်ကတာလီဆိုသူကမရှိတော့ဘဲနဲ့မကြီးပင်တပင်မှာတင်မြောင်တက်လက်နဲ့ထိုးဆိုင်ထားတဲ့ဆာရွက်တရွက်ကိုတွေ့ရပြီးဆာရွက်ကကတူပြားချက်ပေါ်မှာမိတွေ့ခနဲ့မညီမညာရေးထားတဲ့စာကိုနဲ့မဆိုင်တဲ့ကိစ္စမှာဝင်ရှုပ်ကျင်တဲ့လူတွေဇက်ပြုတ်ဖို့သာပြင်ထားပြီးတော့ရက်ခတာလီပလိတီကအနေတစ်ပိုက်ကိုလိုက်လံရှာဖွေခဲ့ပေမယ့်ရက်ခတာလီဆိုသူရဲ့အရေးအောင်လေးကိုတော့မတွေ့ရပါဘူးနောက်နေ့မနေ့စောစောအချိန်မှာကြော်စွားတယောက်တည်းမြင်းတစ်စီးနဲ့နန်းမောင်းရွာဘက်ကိုခရီးထွက်ခဲ့ပြီးသူ့အနေနဲ့စနေနာဖို့သဘောတသက်ပြတာကြောင့်ကျန်တဲ့ပလိနှစ်ယောက်ကိုလည်းမခေါ်တော့ပဲနန်းမောင်းရွာနဲ့ပေါင်းတဲ့ရွာက9မိုင်လောက်ဝေးပြီးတကယ်လို့မြင်းနဲ့ဒုံဆိုင်သွားမယ်ဆိုရင်အချိန်အနည်းငယ်အတွင်းကိုရောက်နိုင်ပါလေဒါပေမဲ့လေမိုးရီရွာထတာကြောင့်လမ်းတွေကဆွဆွချုံးနေပြီးဖြည်းဖြည်းမမှန်တွားနေရတော့ခကြီးကမတွင်မနေ့ပိုင်းမှာလေကညို့နေတဲ့မိုးရီတွေကအတန်ကြားတဲ့အခါမှာမင်းမောင်တက်လာခဲ့ပြီးထွက်ပြူစာနေအောင်လေးဝတော့တိမ်မဲတွေကဖုံးအုပ်လို့ထားတာမိုးရီတွေတက်လာတာနဲ့အနောက်တောင်လေကလည်းခက်ကြမ်းကြမ်းလေးတိုက်လာခဲ့ပြီးပထမတော့တစ်ပင်နေတဲ့ဤတနည်းနဲ့ရှိုံသာတိုက်နေပြီးခဏကြာတော့ဒဝေါနဲ့တန်တွေတပင်ကြီးငယ်တို့ပါအမိုးလုံပြီးတော့အရက်သမားတွေလိုရိန်ထိုးလှုပ်ရှားလို့လာခဲ့ပါလေကြော်စွန်ကမိုးကမပါတာကြောင့်မိုးမသေးခင်မှာမိုးခုတ်စရာနေရာတစ်ခုအရောက်အမြန်သွားလိုက်ပြီးဒါပေမဲ့တဘောနဲ့လေပြင်းနေတိုက်ခတ်နေရကြောင်းခရီးကလည်းမတွင်ခဏလေးအတွင်းမှာပဲလေပြင်းနေကျလာခဲ့ပြီးမိုးတီမိုးပေါက်တွေလည်းပါလာပြီးတော့တကယ်တော့မိုးကြီးတက်တက်ရွာတာမဟုတ်လေပြင်းမုန်တိုင်းမှာကျလာပြီဖြစ်တာကြောင့်ကျင်းငက်တွေတရိတ်ဆန်တွေဟာအပြေလွှာခုန်နှားရရှာရပြီးကြော်စွာတို့ကလည်းလေခွေမိုးဝဲတနည်းအားကိုအရေးတကြီးလိုက်ရှာရင်းနဲ့လမ်းပြောက်လို့တော့ပါလေနောက်ဆုံးမှာတော့မြင်းကလည်းမိုးတံမခံနိုင်အောင်ဖြစ်လာခဲ့ပြီးနေစရာတစ်ပင်အောင်မှာဝင်ခဲ့ရက်ရပြီးတော့လေပြင်းမုန်တိုင်းကတော်တော်နဲ့အရှိန်မသေးပဲတနိုင်နီးပါးလောက်တိုက်ခတ်နေတဲ့အခါမှာလူရောမြင်းမှာမိုးတံလေတံကိုကြံ့ကြံ့ခံနေရပါလေတကူလုံးခက်ခိုက်တုံအောင်ချင်းလာပေမဲ့နေရာကထွက်ခွာလို့မရမနေ့ရောက်တော့မှဖြည်းဖြည်းချင်းအချိန်ရှုံးသွားပြီးရဲ့နောက်မှာမူယိုးလီပါဆဲသွားပြီးကြော်စွားတယောက်ခိုက်ခိုက်တွန်းအောင်ချမ်းသာပြီးဖြစ်တာကြောင့်နောက်ကိုပြန်လဲမကြည့်ပဲရှေ့ကိုသာခရီးဆက်ခဲ့ပါတယ်။လေပြင်းမုန်တိုင်းတွေကတုံတုံနဲ့အရှိမသေးပဲတနိုင်နီးပါးလောက်တိုက်ခဲ့တဲ့အခါမှာလူရောမြင်းမှာမိုးတံလေတံကိုခံနေရပြီးတကူလုံးခိုက်ခိုက်တွန်းအောင်ချမ်းသာပြီးမဲ့နေရာကနေထွက်မရတော့ဒီတိုင်းပဲပင်နေရပါတယ်။နောက်တော့မှတဖြည်းဖြည်းနဲ့အရှိန်ရုံသွားပြီးရဲ့နောက်မှာမူယိုးလီပါဆဲသွားပြီးကြော်စွားတယောက်ခိုက်ခိုက်တုံအောင်ချမ်းလာပြီးဖြစ်တာကြောင့်အနောက်ကိုပြန်လဲမကြည့်ရှေ့ကိုသွားခရီးဆက်ခဲ့ပြီးလမ်းကောင်းစွာမှတ်မိရာကြောင့်မှန်းဆပြီးတော့လာရပါတယ်ရှေ့ကိုတမိုင်လောက်ခရီးဆက်မိတဲ့အခါမှာတိုးဆက်တဲ့နေရာမှာခြံဝင်းကျင်တဲ့အင်းဒလုံတွေ့ရပြီးအဲ့ဒီနေရာရောက်ပြီးတော့
ချန်စီယူနာရောက်တဲ့အခါမှာအတန်ပြုတ်လိုက်တော့ပထမခွေးရောင်နဲ့ကြဲရပြီ။ဒီနောက်မှာတော့ကမာဝိုင်းကြီးစောင်းထားတဲ့လူတယောက်ထွက်လာပါတယ်။ကျွန်တော်ခီးသွားတယောက်ပါခဏလောက်မိုးကိုပြရသေး။ကမာဝိုင်းစောင်းထားသူကတစ်ချက်မိုးကြည့်လာပြီးဒီတော့မှကြုံမိုးလှပတဲ့မမက်ပြိုတယောက်။ရပါတယ်အထဲဝင်ပါ။အိမ်အောက်ကိုရောက်တဲ့အခါမှာမြင်းကိုတိတ်တော်တဲ့နေရာမှာထားပြီးတဲ့နောက်ကုပ်ပစ်ပေါ်ဝင်ထိုင်လိုက်ပြီးအခြေအနေကိုကြည့်ပါတယ်။အိမ်အောက်မှာတော့မီးပုံတပုံဖိုးထားပြီးမီးပုံနံမှာခွေးနဲ့တကောင်ကအိတ်လို့အိမ်ကခြေတန်းရှိအိမ်မို့အပေါ်ထက်မှာလူရှိချင်မှရှိပြီးတော့မုံတိုင်းမိလာလို့ခဏလောက်နားပြရစီဗျာဒီမှာတခြားဘယ်သူများရှိပါသေးလဲဗျအခုတော့ကျမတယောက်တည်းပါပဲဟိုဒီလိုဆိုရင်ကျွန်တော်တဲလို့သိမှာမလားရပါတယ်နေပါမိန်းကလေးကအရေးမကြီးသလိုပြန်ပြောတဲ့အခါမှာကြောစွာတယောက်အနှဲငယ်စိတ်သက်သင်ရာရောက်သွားခဲ့ပြီးတော့မိန်းကလေးကအသက်20ဝန်းကျင်လောက်ရှိပြီးရှမ်းသွေးပါသူဆိုတာမျက်နှာအမူအရာကပေါ်ပြနေပါလေ။ကြောက်ရွံ့မှုခင်းပြီးတော့ရဲတဲထွန်းလာတဲ့မျက်နှာထားကဘာကူမှဂိမ်းမဆိုင်တဲ့အမူအရာဖြစ်ပြီးဒါပေမဲ့လေသူမရဲ့အလားကရင့်ကျဲတည်ငြိမ်တဲ့အလား။အခုလိုခုံလာတဲ့တိုးဆက်တဲ့နေရာမှာကြုံမောလှပတဲ့မမက်ပြူတယောက်နေရတဲ့တတိကိုတော့စိတ်သေးကနေခြေကျူမိပါလေ။ရှင်နွေးတော့အောင်လို့မိကဲလိုက်ပါလား။ကျွန်မကော်ဖီတစ်ခွက်လောက်ဖြုတ်ပေးမယ်လေ။ကျေးဇူးတင်ပါတယ်ဗျာ။ကျိုးစောဟာမိဟိုနာသွားပြီးတော့အပေါ်အင်းကြီးကိုတော့ဆွဲချွတ်လိုက်တဲ့အခါမှာလက်တွေကထုံချင်နေတာကြောင့်အင်းကြီးကိုတော့မချွတ်နိုင်ဒါကိုရင်းမိတဲ့မိန်းကလေးကနောက်ကနေကြာခင်အင်းကြီးကိုကူးချွတ်ပေးပြီးတော့ကျေးဇူးတင်ပါတယ်အပေါ်အင်းကြီးနဲ့ဖနဲ့ခြေတွေကိုချွတ်ခြေနဲ့လက်တွေကိုမိအပူရှင်ကင်းပေးလိုက်တော့အနှဲငယ်နေသာထိုင်သာရှိသွားပြီးမိန်းကလေးကမိဟိုဆောင်းနာကိုသွားပြီးတော့နှုတ်စီတကြားကော်ဖီမုန်လို့နဲ့ကော်ဖီဖြော်လိုက်ပါတယ်တိုးရဲတောင်တွေမှာအခုလိုအစင်တန်းမြင့်မားလာတဲ့အစားအသောက်တွေနဲ့အစင်တန်းမြင့်စွာနေတာကိုထက်မှန်အံ့ဩရပြီးရွာသူရွာသားတွေကတော့အဲဒီလိုမျိုးအစားအသောက်တွေကိုစိတ်ကူးထဲမှာတော့မရှိပါဘူးကျော်စောကမီးလုံနေရင်နဲ့အိမ်ရဲ့အောက်ခြေတစ်ဝိုက်ကိုအကဲခတ်လိုက်ပြီးအောက်ဖက်တနေရာမှာတော့ရှမ်းပေါင်းမိရှေရှယ်င်းကြီးတွေလှမ်းနှားလာတွေ့ပြီးတော့ယောက်ျားတယောက်ရှိမယ်လို့ခံမဲရပြီးအိမ်အောက်နေရမှာလဲပြောင်းရည်တနက်တလဲငှက်ကြီးအောင်ဓာတ်တလဲချိတ်ဆွဲလို့ထားပါတယ်မိဖို့ကြောင့်မှအသုံးပြုတဲ့တိုးတူတောင်းသားတွေအသုံးပြုတဲ့ပစ္စည်းမျိုးမဟုတ်ပဲအစင်တန်းရှိတဲ့မိသားစုတွေအသုံးပြုလေရှိတဲ့ကြွေတွေဖန်တွေငွေတွေအသုံးဆောင်တွေကိုတွေ့ရပြီးခဏကြာတော့မိန်းကလေးကကြွေပကံနဲ့ထစ်လာတဲ့ကော်ဖီတစ်ခွက်လာပေးပါတယ်။ကဲရှင်နွေးတော်တော့ကော်ဖီလေးတောက်လိုက်ပါဦး။ကျေးဇူးတင်ပါတယ်ဗျာ။ကျော်စွားကလက်ဖက်ရည်တစ်ကြိမ်မောတော့လိုက်တော့ရှင်ထဲမှာနွေးသွားပြီးမိန်းကလေးကိုလည်းများစွာကျေးဇူးတင်မိပါတယ်။အခုလိုအကူအညီပေးရတကယ့်ကိုကျေးဇူးတင်ပါတယ်။ကျွန်တော်နာမည်ကျော်စွာလို့ခေါ်ပါတယ်။ရှင်ရအမှုတန်းတယောက်လား။မှန်ပါတယ်ဗျာ။ထီးကျန်ကတဲ့စကန်ရာဇွေးအုပ်ကျော်စွာပါ။မင်းကလေးကဘာမှမပြောပေးအကဲခတ်တယ်လို့ကြည့်နေပြီးတော့ဒါနဲ့ဒီရနာမည်ကဘသူပါလဲဗျာ။ညဝင်းသူပါ။ကျော်စွာစီထဲမှာဘဝင်ကျသွားပြီးစိုးစိုးကဇဝေးစွာဖြစ်နေမှုတွေရှင်းသွားပြီးတော့ကျော်စွာဟာကော်ဖီတောက်ရင်းနဲ့မြဝင်းသူနဲ့ပတ်သက်တဲ့သူကြားသိခဲ့ရတဲ့အကြောင်းတွေကိုဆက်ဆက်ပြီးတော့တွေးမိပါတယ်။မြဝင်းသူရဲ့အကိုတိုးဆက်သူဇေယျမင်းထင်ကအင်းရှိဆန်မင်းသမားနဲ့စိုးဘွားအနွေတော်တယောက်တို့ကိုအကြောင်းဆက်လာရကမွေးလာသူဖြစ်ပြီးတော့အင်းရှိမင်းသားဟာတားတယောက်ဖောင်းမြင်ပြီးတဲ့နောက်ဇနီးဖြစ်သူကလည်းတေဆုံးခေပြဲအချိန်မှာအင်္ဂလိပ်တွေကစိုးဘွားတို့ကိုနေထိုင်ရာဟော်နန်းတွေကိုတိုက်ခိုက်သိမ်းပြီးတော့အရေးမလှတာကြောင့်မိုးမိတ်နေဘက်ကိုတိတ်ဆောင်ခဲ့ရပြီးမုံမိတ်နေဘက်မှာနေတဲ့အချိန်မှာရှမ်းမျိုးသမီးတယောက်နဲ့အိမ်တော်ကြပြီးတော့မိန်းကလေးတယောက်ပွားခဲ့ပါတယ်။ပထမတော့ကတီတီဆန္ဒလို့နာမည်ပေးထားပေမဲ့မင်းသားကွယ်လွန်သွားပြီးတဲ့နောက်မှာဆင်းရဲတဲ့ဘဝနဲ့နေတိုင်းရတော့မြဝင်းသူလို့ပြောင်းလဲမိခေါ်ခဲ့တာဖြစ်ပြီးမိခင်ရှမ်းမျိုးသမီးကွယ်လွန်သွားတဲ့အခါမှာဇီးရကျော်တင်ကနှမတော်သူမြဝင်းသူကိုအဖေတူအမေခွေမောင်နှမအဖြစ်မောင်နှမရင်းချလို့စောင့်ရှောက်ပေးခဲ့ပါတယ်။မြဝင်းသူကလည်းအကိုရင်းပမာအားကိုးခဲ့ပြီးတော့နောက်ပိုင်းမှာတော့အင်္ဂလိပ်တစ်ထည့်ရောက်လာခဲ့ပြီးခေပြတ်တဲ့အချိန်မှာဇေယျကျော်တင်ကအင်္ဂလိပ်လက်အောက်မှာမနေလိုတာကြောင့်နှမဖြစ်သူကိုခေါ်ပြီးတော့နန်းပေါင်းရွာဘက်ကိုရှေ့ပြောင်းကဘယ်သူနဲ့မှအဆက်အသွယ်မလုပ်ဘဲနဲ့တီးခြားလာရောက်နေထိုင်တာပါသူနဲ့အတူတူတနက်မျိုးစုံပါလာခဲ့ပြီးတနက်ပြည်လေကျွမ်းကျင်သူဖြစ်တာကြောင့်အချိန်ညတာနဲ့တောပြည့်အမဲထွက်လေရှိပြီးတော့သူဟာဥပဒေကိုဖောက်ပြခြင်းမရှိပေမဲ့အင်္ဂလိပ်အစိုးရနဲ့ပတ်သက်တဲ့လူတွေကိုမုံတီးသူဖြစ်တာကြောင့်သူနဲ့တွေ့ပြီးဆိုတော့အဆင်မပြေဖြစ်ရပါတယ်။အမဲဖြစ်တာနဲ့ပတ်သက်ပြီးတော့
တော့အတော့ကောင်းနေနဲ့မကြခဏပြဿနာတက်လေရှိပြီးတော့မဟုတ်မခံစိတ်ရှိပြီးစိတ်ကြမ်းလူကြမ်းဖြစ်တာကြောင့်တင်းတင်းမမာတော့မဆက်ဆံရဲပါဘူးသူနဲ့ပြဿနာဖြစ်လာပြီးဆိုရင်တော်တယ်လှစ်လေတဲ့ခါမှာတနက်နေ့ချောင်းပြေခင်ရမှာစိုးရိမ်ပြီးတော့ဒါပေမဲ့လေသူမရှိဆင်းရဲတဲ့သူတွေကိုတော့တက်နိုင်တယ်များကုညီဆောင်ရှောက်ပေးပါလေဇေယမင်းတွေဟာဖခင်ဖြစ်သူစီကနန်းတွင်စိပညာတွေနဲ့အစီရင်ပညာတွေတက်ကြွခဲ့ပြီးစိရဲသားတွေနာမကျန်းဖြစ်ပြီးဆိုတော့စေဝါကုသပေးပြီးတော့စားစရာမရှိဘူးဆိုရင်လေစားစရာတွေကိုဝေးငါပေးတတ်ပါလေဒါပေမဲ့လေမြို့အုပ်တိုက်ပိုင်းဝင်းတော့အစားရှိတဲ့အရာရှိအရာခံတွေနဲ့တွေ့တဲ့အခါမှာပြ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 မရှိကြမ်းတမ်းစွာဆက်ဆံလေးရှိပြီးတော့ဇေယမင်းတွေပေါ်စိရဲသားတွေကရှစ်ကင်ရိုတင်မှုရှိသလောက်အရာရှိတွေကယုံရှာမုန်းတီးပါလေဒီလိုစကူးရခြင်းမှာအကြောင်းနှစ်ချက်ရှိပြီးတော့တစ်ချက်က၎င်းတို့အကြိုက်မလိုက်တာကြောင့်မုန်းတီးကြတာဖြစ်ပြီးကြံရင်တစ်ချက်ကဇေယမင်းတင်ရှိတာကြောင့်နောက်တစ်ချက်ကတော့ဇေယမင်းတင်ရှိနေရင်သူ့ရဲ့နှမကျော်လီမြဝင်းသူကိုလွတ်လွတ်လပ်လပ်မပူပန်ရဲတာကြောင့်မှာမြဝင်းသူကလည်းတာမန်မင်းကလေးတော့မဟုတ်အခုသွေးပါသူဖြစ်ပြီးတော့မဟုတ်မကန်ဇက်ဇက်ကျဲစိတ်မျိုးရှိပြီးတော့သူ့ကိုတောတူတင်တဲ့လာရောက်ကြံစည်ကြတဲ့အရာရှိတချို့ကအရှက်တကွယ်အကျိုးနည်းဖြစ်ကခွေးပြေးဝက်ပြေးစင်းပြေးရပေါင်းလဲမနေတော့ပါဘူးတက္ကကမြို့အစ်တတယောက်ဟာမြဝင်းသူတို့အကြောင်းကိုမသိတာကြောင့်မောက်မောက်မမှန်နဲ့လာရောက်ဆက်ဆံတဲ့ခါမှာတော့ဇေယကျော်တင်နဲ့တွေ့ပြီးတော့ထွက်ပြေးရပါတယ်နေသူနေသားတွေကဇေယကျော်တင်ကိုကြောက်ရွံ့တဲ့ချက်တင်မှာတော့သူကျွေးမွေးဆောင်းလျှောက်ထားတဲ့သူတွေထဲမှာအဲ့ဒီတည်းမှာနာမည်ကြီးနေတဲ့လူဆိုးအများပြားပါဝင်နေပြီးတော့ရှိခါတာဒီလိုလူစိုးလူမိုက်တော့ဇေယမင်းထင်စကားကိုတော့မပယ်ရှားရပါဘူးအကြောင်းတစ်ခုပေါ်လာပြီဆိုရင်ဇေယမင်းထင်ကဘာမှမလုပ်လူစိုးလူမိုက်တွေလက်ချက်ကြောင့်ဒုက္ခမြင်ရတာကြောင့်ကြောက်ရွံ့ကြပြီးအခုကမှလည်းနာမည်ကြီးလူစိုးလူမိုက်တယောက်ဖြစ်သူရှိခါတာဒီကဇေယမင်းထင်တို့စီကိုအမြဲတစေအဝင်ထွက်ရှိနေလို့သတင်းထွက်နေပြီးတော့ကြောစွာကမြောင်ဝင်းသူဖြော်ပြီးတဲ့ကော်ဖီကိုတစ်စိမ့်စိမ့်တောင်းရင်းနဲ့သူတို့ကျောင်းတွေကိုစဉ်းစားနေပါလေအခုကမှအပြင်ဘက်မှာလေမိုးသက်မုန်တိုင်းနဲ့ဆဲသွားပြီးဖြစ်ပြီးတော့မိုးဆက်မိုးပွားလေးတွေကကြာဆင်းနေပြီးကြိုးစောဟောင်းမိဘုံနာမှာအတန်ကြောင်နေလဲရတော့ခြေလက်တွေကနှွေးလာပြီးအတန်အင့်တော့တက်တာမှုရလာပါလေမြောင်ဝင်းသူဟာရောက်စားတော့ကဝတ္တရားရဆက်ဆံခဲ့ပြီးမဲ့ပလိအရာရှိတယောက်မှန်တိတဲ့ကမှတော့အခဲခက်တဲ့ပုံစံနဲ့ကျွန်တော်တော့အစိုးရအရာရှိတယောက်ဆိုတာသိတာနဲ့စိုးစောကကော်ဖီတစ်ခွက်ဖြော်ပေးခဲ့တော့အလုရှုပ်တယ်လို့ထင်နေပြီလားမသိဘူးဗျာအဲ့လိုတော့လည်းမဟုတ်ပါဘူးဒုက္ခရောက်လာတဲ့သူဆိုရင်ဘယ်သူမှမစိုးအကူအညီပေးရမှာပဲဒါပေမဲ့ကျမကတော့ရှင်တို့လိုပလိအရာရှိတွေလာတော့သဘောကျမှာမဟုတ်ဘူးဒါတော့ဗျာလူအမျိုးမျိုးရှိတယ်လို့ကျွန်တော်တို့မှလည်းမလွဲတာလို့သာသူများရဲ့တာဝန်ကိုထမ်းနေရတယ်ဆိုပေမဲ့ကိုယ့်ရဲ့တိုင်းပြည်ကိုမတရားလူရက်ထားတဲ့လူမျိုးတွေကိုတော့နှိမ့်တတ်မှုမရှိဘူးဗျာဒါဆိုလည်းတခြားလူစရာတွေအများကြီးရှိတာပဲအစိုးရစီမှာအလုံးမလုံးနေပေါ့ကျွန်တော်အဲ့လိုစေကူးထားပါလေလွတ်လပ်ရေးရပြီးရင်တော့အေးအေးဆေးဆေးနေမယ်လို့ပဲကျွန်တော်စေကူးထားတယ်ကျမတို့ကတော့ကိုလေးအစိုးရနဲ့ပတ်သက်ခြင်းမူအစိုးရနဲ့ပတ်သက်တဲ့လူဆိုရင်လေတိတ်ကုန်မုန်းတာပဲဂျပန်တွေရဲ့လူဆိုရင်ပူတော်ဆိုးသေးတယ်ဒါတော့ဗျာအစိုးရဝန်ထမ်းတွေထဲမှာလေဆိုးတဲ့လူတွေရှိတယ်လို့ကောင်းတဲ့လူတွေလည်းတပုံကြီးပါမြောင်းဝင်းသူတချို့ကမလွဲတာလို့လုံနေရတာရှိတယ်ဘာပဲဖြစ်ဖြစ်မြောင်းဝင်းသူတို့လို့အစိုးရလူကိုမုန်းတီးနေတဲ့လူစီကအခုလောက်အကူအညီရတော့ပဲကျွန်တော်ကျေးဇူးတင်ပါတယ်ဩကိုကြီးလက်ဆောင်နဲ့လက်ပိတ်ကြံနဲ့တပကံလောက်ရရင်တော့ကျွန်တော်တောက်ကျင်နေပြမြောင်ဝင်းသူကမိဖို့ဝထဲထားတဲ့ရင်းနှွေးအိုးတွေကရင်းနှွေးချမ်းထစ်ဖို့အတွက်ခွတ်တလုံးထယူတဲ့အခါမှာသူမဝတ်ထားတဲ့လုံကြီးစင်ကိုတရေပြုတ်မိပြီးမြောင်ဝင်းသူဝတ်ထားတဲ့လုံကြီးအစင်ကအဖြူနဲ့အနက်ကွက်စိလုံကြီးဒီကမှပဲစာအုပ်ကြားထဲမှာညှက်ထားတဲ့လုံကြီးအပြေးလေးကိုတရေရပြီးတော့အဲ့ဒီလုံကြီးကတတိယရင်းဖြစ်နေပြီသူတတိယကျင့်နေတဲ့အချိန်မှာသူမဝတ်ထားတဲ့လုံကြီးရဲ့အောက်ဘက်နားလေးမှာတုံးတောင်ပုံတဲ့ဆုတ်ထွက်နေတဲ့နေရာတစ်ခုတွေ့ရပါတယ်။ကြောစွာဟာမြောင်ဝင်းသူပေါ်မှာမတင်ငါစိမ့်နဲ့စိုးရိမ်စိမ့်တွေဝင်သွားခဲ့ပြီးကုဘခင်ကိုတက်တာဒီမိတ်ကလေးများလား။ဒါမှမဟုတ်လူတန်းမှုတွေမှာတနည်းတစ်ပုံများပါဝင်ပတ်သက်နေသလား။မြောင်ဝင်းသူကလက်ပိတ်ချံတပကံယူလာပြီးကြောစွာကိုပြီးပါတယ်။ကြောစွာကလက်ပိတ်ချောက်တွေခတ်ထားတဲ့လက်ပိတ်ကိုတကြိုက်လောက်မိုးတောက်ပြီးတော့ကျွန်တော်ကတလောတုန်းကဒီနားတွေမှာတနက်နေ့အပြစ်ခံလိုက်ရတဲ့ရာဇဝဲအုပ်တယောက်တည်တဲ့မှုကိုစုံစမ်းဖို့လာတာပါမြဝင်းသူတို့ကဒီနားတွေမှာနေရဆိုတော့ပါတဲ့င်းများကြားမိတယ်လေရှင်ကမတင်ငါလို့စစ်ဆေးနေရလားအာမဟုတ်ပါဗျာကျွန်တော်ကြုံလို့မေးကြည့်တာပါကျမတို့တွေကအေးဆေးနေတာဆိုတော့တီးလည်းမသိဘူးတရင်လည်းမကြားမိပါဘူး
Ari lo nyela jenga, teko ku tida ane sura, atri jonya ake kemi bi pibi, joswa diyo pama tibam yo bene, tau lesa lepe iko ku pian chabi, jake nega, moga zane patare sao liku to. Ate ga, lungi e pieza liku, tuile yabi, tiga ma, miawin tu diyo, nyena deche, pieto abari, hori lungi e sogulia atake ane, yawe o, kuba ke alona, jeno yawe rame. Miawin tu wetare, lungi e seneyo, sogde niya, tu duwe pini ebia. ชายจม้ามันติงกาผิดไปတော့พะหยองลาล่ะบ่ดิโลแม้ติ๋นซ้อๆเลยอ่ะไอ้เนี่ยอวยมะคันไล่กันกองดาดิโลตะบอมีบ่เข้าบ่เมียวินดูจนตีจินน่ะดีมูเนี่ยปะตัดไปတော့เมียวินดูบาเมียตีเลยลูกบ่จม้าတော့บ่มาไม่ตีบ่อูดาสู้กูบ่กินตีไปเนี่ยหน้ามาไอ้ญิ้นเมญีออกก็เมียวินดูบ่ตั้วลุกขึ้นล่ะเลยโอ้ตูตีอ่ะเลยไม่ตีอูหิ้วยคุยเนี่ยတော့ไอ้เนี่ยตะไวกูยောက်มาเว้ยเชียนอ่ะจม้าตะเดโลทีเนี่ยล่ะ ဒီလိုနဲ့မတင်ငါဘူးဆိုရင်ဖျက်ရင်လည်းဖမ်းမော်လေကျိုးစော့ကိုရေးရေးတင်းတင်းကြည့်ကပြောလာပြီးသူ့ရဲ့အမွေအရာတွေကစိတ်တင်းထားတဲ့ပုံစံဟန်ဆောင်ထားတဲ့ပုံစံမဟုတ်ရဲတင်းပွင့်လင်းမှုရှိပါတယ်တကယ်ပြောရရင်ပြကျွန်တော်စိတ်ထဲမှာမျှဝင်းသူကိုကျေးဇူးရှင်တယောက်အနေနဲ့ဒီလိုအမှုမျိုးမှာမပတ်သက်စေချင်ဘူးပြပြောတော့တမျိုးလက်တွေ့ရတော့မတင်ငါလို့ဖမ်းနေရမှာမို့လားကျွန်တော်စိတ်ထဲမ
အကိုတော်ဇေယမင်းတင်ရောဘယ်မှာလဲသူအိမ်ဝင်ပြန်လာတာနှစ်ရက်သုံးရက်လောက်ရှိနေပြီအခုတင်နေတဲ့ရာဇဝဲအုပ်ကဇေယမင်းတင်နဲ့ပတ်သက်တဲ့မတင်ကားမှုတွေစစ်ဆေးဖို့တွားရင်းနဲ့အသက်ခံရတယ်ဗျမြောက်ဝင်းသူရဲ့မျက်နှာပေါ်မှာအံ့ဩတော့တဲ့အရေးအောင်လေးပေါ်သွားတယ်ဆိုတာသတိထားမိပြီးတော့ကျမကိုယ်နဲ့ပတ်သက်ပြီးတော့ဘာများစစ်ဆေးစရာရှိလို့လဲဒီလိုပါတော်တယောက်ကိုတက်ပြီးတော့ငွေ9000ယူသွားတဲ့အမှုကြောင့်ပဲဒီတော့မတည်ခင်ကဇေယမင်းထင်အမဲပြစ်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့သူတို့နှစ်ယောက်ကလည်းအချင်းများဘူးတယ်အဲအဲ့ဒီလိုအချင်းများပြီးတော့တိတ်မကြပါဘူးတိုးလည်းအသက်ခင်ရတာပဲဗျဒါတော့တခြားလူတယောက်ရဲ့လက်ချက်လည်းဖြစ်နေတာပဲကျမကိုကအစိုးရဝန်ထမ်းနဲ့မှန်တယ်ဗျတိတ်မုန်းနေလို့ဘာလို့မဆိုသူနဲ့တွေ့တော့ပြဿနာဖြစ်လေရှိမြောင်ဝင်းတို့ကရေရေတင်းတင်းပြောပြနေပြီသူမကအမွေရကိုအကဲခဲရတာလိမ့်လေပြောဆုံနေတဲ့အမွေရမရှိမြောက်ဝင်းသူဟာစကားပြောရင်းနဲ့လက်ဖက်ရည်ကြံကုန်တော့တက်တက်ပြေးပြီးကြော်စောဟာလက်ဖက်ရည်တောက်ရင်းနဲ့စဉ်းစားရခက်နေပါလေမြောက်ဝင်းသူဟာလူသက်မှုနဲ့တနည်းမဟုတ်တနည်းဆက်ဆက်မှုရှိရင်ပဲဖြစ်ဖြစ်ဒါမှမဟုတ်လူသက်မှုကျွတ်လွန်နေတဲ့ပတ်သက်တဲ့အကြောင်းတွေကိုသိတယ်တွေသိရမယ်လို့တတိချာယူဆရမှာဖြစ်ပြီးဒါပေမဲ့သူမအနေနဲ့ဘယ်နည်းနဲ့မှလည်းဖွင့်ပြောမှာမဟုတ်ပါဘူးအပြင်ဘက်မှာတော့မိုးကလုံးလုံးဆဲသွားပြီဖြစ်ပြီးအချင်းကလေနေ့လေပိုင်းချင်းကိုကြိုးလာပြီးဖြစ်ပြီးတော့ချိန်တိမနှောင်းခင်မှာပေါင်းနေရွာပြန်မိုးကိစ္စကရှိပြီးတော့အိမ်ထဲကိုရောက်စားတော့ကအပေါ်ထက်မှာတခြားလူတယောက်ရှိမယ်လို့ခံမှန်းမိပေမယ့်အခုချိန်ထိတော့လှုပ်ရှားမှုတစုံတရာမတွေ့ပါဘူးဘလို့များလဲကျွန်တော်မတင်ကားမှုနဲ့ဖမ်းသွားမှာလားတကယ်လို့မြောင်ဝင်းသူဟာကြေခံအစ်ဖြစ်နေမယ်ဆိုတော့ကျွန်တော်မဖမ်းချင်ပါဘူးဟင်ဘာဖြစ်လို့လဲအခုလိုဂျပန်နေလက်အောက်ကိုရောက်ပြီးတော့ခစ်ပြက်နေတဲ့အချိန်မှာမြောင်ဝင်းသူတို့မောင်နှမကိုသူတို့လက်ချက်နဲ့ကျွန်တော်ဒုက္ခမရောက်စေချင်ဘူးဒီစကားကြတော့မြောင်ဝင်းသူကတအံတအောမုတ်ကြည့်လာပြီးကြော်စောကလည်းပြင်ကြည့်လို့နှစ်ယောက်စလုံးရဲ့အကြည့်ထဲမှာအတိတ်ပဲတချို့ပါနေပါလေကြော်စောဟာမိမိသိလို့တဲ့တဲလွန်စားရီအခုရောက်နေတဲ့နေရာမှာရာသင်းသလောက်ရနိုင်မှန်းသိတာကြောင့်မြောင်ဝင်းသူကိုချုပ်မော့ပြီးတော့သိလို့တမျှမင်းနေပြီးမြောင်ဝင်းသူဟာဒီမှုနဲ့ပတ်သက်ပြီးတော့သိတဲ့သလောက်သိထားတဲ့အကြောင်းရိပ်မိတာကြောင့်နင်းမျိုးစုံနဲ့လှည့်ပဲအကဲခတ်ပါလေမြောင်ဝင်းသူကလေကြော်စပေါ်မှာရောက်စတော့ကတော့တင်းတင်းမမမရှိနူးညံ့ပြောပြောစွာနဲ့သူတို့မောင်နှမရဲ့အကြောင်းအရာတချို့ကိုပြောပြနေပြီးတဖြည်းဖြည်းနဲ့ညနေပိုင်းချိန်ကိုရောက်လာပါလေအခုချိန်ကြီးအိမ်ရဲ့အတွင်းမှာရောအပြင်မှာပါလူရိပ်လူချိန်မတွေ့ရဘဲနဲ့အိမ်မှာမြောင်ဝင်းသူတယောက်တည်းရှိတယ်ဆိုတာထင်ရှားလာပြီးဒီချိန်မှာဝင်းမော့စီကခြေတံပြင်းပြင်းနဲ့ဝင်လာတဲ့အံကြားလို့ကြည့်လိုက်တော့လူတယောက်အရင်မောင်မြင်မလာပြီးရုပ်စင်းအင်္ဂါကလေးကြံတန်ခက်တန်တဲ့အမွေရနဲ့ကြော်စောကရေဆူနေတဲ့အင်းကြီးကြောင်ရင်ကိုချွတ်ထားပြီးတနက်ကအဲ့ဒီထဲမှာရှိပြီးတော့အဲ့ဒီလူကကြော်စောကိုဘောကအဝတ်စားတွေကိုမြင်တော့ပလေးတစ်ယောက်မှန်းတိတ်သွားပြီးတော့အကြီးအကျယ်ဒေါသထွက်သွားပါလေသူစီမှာတနက်မပါပဲခါမှတော့တမြောင်တလက်ထိုးဆိုင်ထားတာတွေ့ရပြီးသူဟာမြောင်ဝင်းသူနာရှောက်လာပါလေမိယောင်နဲ့တိတိကျကျမြင်ရတော့မှမျက်နှာဟာခက်တန်ကြမ်းတမ်းရုံမကကြောက်မဲ့စရာလေးကောင်းပြီတော့မြောင်ဝင်းသူ तू ကဘယ်သူလဲ तू ကရာဇဝဲအုပ်ကိုကြော်စွားတယ်ဒီပလိကဘာလာရှုပ်လာတယ်နေကရောပလိကိုဘာလို့လက်ခံထားလဲအိုး
မုံမီပြီးတော့ဒုက္ခရောက်လာတာပဲပလေးဖြစ်ဖြစ်ဘာပဲဖြစ်ဖြစ်အကူကြီးပေးရမှာပဲဘာဖြစ်လို့လဲကိုတားတည်းရဲ့ဒီကမှပဲမိမိရှိကိုရောက်နေသူကနာမည်ကြီးလူစိုးလူမိုက်တယောက်ဖြစ်တဲ့ရှက်ခတာဒီမန်သိရပြီခြားထားတဲ့အပေါ်အင်းကြီးကိုပြန်ဝေးကြာခင်အဲ့ထဲမှာတနက်ရှိတာကြောင့်အနေငယ်တော့အားရှိတော့ပါတယ်နေဦးကြည့်ရလားဒီပလေးကိုအတော်အေးဆိုင်နေမှရတယ်မုံမီလာလည်းမီးလို့မီးတော့ပြန်မစေဖ
ငါပလိဆိုတဲ့ကောင်းနေဆိုရင်တိတ်မုန်းတာနော်ဘလောက်မုန်းတယ်လဲဆိုရင်မြေနာနဲ့အလုံးလုံးနေနဲ့တက်ချင်နေတာခါးချားမှာထိုးထားတဲ့ဓမြောင်ကိုဖြက်ကနေဆွဲထုတ်လိုက်ပြီးတော့နဘေးကတက်သားတိုင်ကိုအားနဲ့စိုက်ချလိုက်ပြီးနေစမ်းမောင်မြခမရပလိတွေကိုဘာလို့မုန်းနေရလဲဒီမှာပလိဆိုတာကောင်းတဲ့လူစားမျိုးမှမဟုတ်တာကွာလူတွေကိုအမြဲဒုက္ခပေးဖို့တော့ပဲကြည့်နေတာဒါကြောင့်ငါပလိကိုမြင်တိတ်မုန်းတာပဲခမရမှာအပြစ်မရှိဘူးဆိုရင်ပလိပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်မုန်းရအကြောင်းမရှိပါဘူးဗျပလိတွေကိုဒီလောက်မုန်းနေပုံထောက်ရင်တော့ခမရမှာအပြစ်ရှိလို့ပဲဖြစ်ရမယ်ဘာကွာဟုတ်တယ်လေဗျအပြစ်ရှိတဲ့တွေပဲပလိကိုမြင်ကြောက်ကြမုန်းကြတာဆိုတော့ဧကန္တခမရမှာအပြစ်တစ်ခုခုရှိနေပုံပဲဟဲ့အောင်ပလိဆိုမင်းစကားပြောတာကြည်ပြောစမ်းမင်းငါနာမည်မကြားဘူးလားရက်ခတာဒီဆိုတာငါပဲကွာဒီမှာရက်ခတာဒီပဲဖြစ်ဖြစ်အာလာဝကတာဒီပဲဖြစ်ဖြစ်ကြောက်စရာမလိုပါဘူးအပြစ်ရှိရင်တော့အဖမ်းခံရမှာပဲငါမှာအပြစ်မရှိပဲဖမ်းတော့ဦးအခွေလက်ထွက်သွားမယ်နော်ဘာမှန်းလဲခမရဘလောက်ပဲကြီးကြီးကျုပ်ကတော့နည်းနည်းမှမကြောက်ပါဘူးကျုပ်ရဲ့ဝေဒီယာရလုံးစရာရှိရင်တော့ကျုပ်လို့ရမှာပဲမင်းလိုရဲ့လိုကြည့်လေတိုင်မာဆိုင်ထားတဲ့ဓာတ်ကိုပြန်ဆွဲနှုတ်လိုက်ပြီးကြိုးစွအင်ကြီးအိမ်ထဲမှာအစင်းသေးရှိနေတဲ့တနက်တင်မုံကိုလက်တင်ထားပြီးတော့တနက်ကိုမြင်တော့ရက်ခတာတီကနင်းနေရောရှိန်တော့ပါတယ်ခမောင်တလက်စာနဲ့မေးရအောင်တော့တယောက်ကိုတက်ပြီးတော့ငွေ9000ယူသွားတယ်မဟုတ်ကိုခမောင်ပါသေးတယ်ဘာမှမသိဘူးဒါဆိုရာဆွေးအုပ်တယောက်ကိုတနက်နေ့ပြစ်တက်တဲ့လူကိုရောခမောင်သိလားငါမသိဘူးကြိုးစွစီထဲမှာမမျော်လင့်မနဲ့အမှုနဲ့တက်ဆိုင်သူတယောက်ထက်မှန်တွေ့ရပြီလို့တွေးမိပြီးမြောင်ဝင်းသူကတော့ကြောစွားနဲ့ရက်ခတာလေးတို့နှစ်ယောက်ချင်းတွေကိုမလမကန်းကကြည့်နေပြီးသူမရဲ့အမူအရာကတခုခုဖြစ်မှာကိုစိုးရိမ်နေပါတယ်ခမရပါဇက်ကမတည်ဘူးလို့တွင်းနေညင်းနေတယ်ဒါပေမဲ့ခမရအမူအရာကတော့ဒီเจ้าတွေကိုသိတဲ့အမူအရာမျိုးပေါ်နေတယ်ခမရကကျုပ်ကမတင်ကမှုနဲ့ဖမ်းမယ်ဆိုရင်တော့ဖမ်းလို့ရနေပြီဗျငါမပြောဘူးလားပလိဆိုမှတော့ဒီတိုင်းကြီးပဲလူကိုမြင်တာနဲ့မတင်ကဖို့ပဲစိတ်ကူးနေတာနောက်ဖယောင်းဘာမှုနဲ့ဖမ်းပါလေတက်တေတက်ခါရကိုရှိပြီလားတရားခံတွေ့နေမှာတော့ဗျာတက်တေရှာဖို့မခက်ပါဒီလိုတော့လေဘယ်ဖမ်းခံမလဲကွာမင်းတို့ပလိတွေကကဲရောက်တာနဲ့ဟုတ်ဟုတ်မဟုတ်ဟုတ်အတင်းနှိမ့်ဆက်ပြီးတော့စစ်ဆေးကြပါမယ်အဲ့ဒီလိုအချိန်နေတင်းမာနေတဲ့အချိန်မှာအိမ်မောင်ကလူတယောက်ထက်ဝင်လာပြီးအသားပြူပြူအယက်မြင့်မြင့်ဥပရိယုတ်ခန့်ညားတဲ့လူတယောက်ဖြစ်ပြီးတော့ဟောအကိုကြီးပြန်ရောက်လာပြီမြောင်ဝင်းသူကဝန်တာအာရပြောလိုက်ပြီးကျော်စွာကဇေယမင်းထင်ကိုကောင်းညိနှုတ်ဆက်လိုက်ပြီးဇေယမင်းထင်လက်ထဲမှာတော့ပြောင်းရှည်တနက်တလဲရှဲအင်းကြီးရှမ်းပေါင်းမီနဲ့အုတ်ထုတ်အဝိုင်းတစ်လုံးစောင်းထားပြီးမျက်နှာပေါ်မှာနှကန်းမွေတွေနဲ့တီကြီးခန့်ညားတဲ့ပုံစံနဲ့သူကဘာလုပ်လဲသူကရာဇွေးအုပ်ကျော်စွာတဲ့ကိုကြီးဒီလိုဘာအတွက်ရောက်နေလဲကျွန်တော်လုံတော်ဝင်တဲ့ခရီးထွက်လာရင်လည်းမိုးသက်မုန်တိုင်းပြီလို့မိုးဝင်ခေါ်တာပါမဟုတ်ဘူးစီသူကတောအုပ်တယောက်နဲ့ပလေးတယောက်တည်တဲ့မှုကိုစုံစမ်းမို့လားဒီရောက်တော့ကျုပ်တို့မသိငါဖြစ်နေရစရာကြီးရက်ခတာတွေကဝင်ပြောလာပြီးဒီခါမှာဇေယမင်းနဲ့ကကြော်စွားကိုအကဲကတ်တယ်လို့တစ်ချက်လှမ်းပြီးတော့ကြည့်ပါလေမောင်ကကျုပ်တို့ဘာမှဘယ်လိုများသဘောထားနေလို့လဲမေးချင်ရှိတာကျွန်တော်မေးချင်တာပါမေးလေရာဇွေးအုပ်ကိုဘခင်တည်တဲ့မှုနဲ့ပတ်သက်ပြီးတော့ဇေယအနေနဲ့ဘာများသိထားလဲသိချင်ပါလေသူတည်သွားပြီလားဟုတ်ပါတယ်နောက်စီကိုတနက်နဲ့ချောင်းပြလို့သိပါပြီဖြစ်မှဖြစ်ရတယ်လေမတည်ခင်ကျုပ်နေတော့တွေ့လိုက်သေးတာပဲကျုပ်ကင်နဲ့တနေ့နဲ့ပတ်သက်ပြီးတော့လိုင်းစင်ရှိလားဆိုပြီးစစ်လားစီလားလှုပ်သေးတယ်ဒါနဲ့တရားခံကဘာသူများလဲအဲ့ဒီပြီကိုကျွန်တော်လေးသိချင်နေရပါစုံစမ်းကြည့်တော့ရောဘယ်လိုတဲလွန်စာရလဲကိုဘခင်အသက်ခံရတဲ့နေရာကိုဆရာကြီးရဲ့နှမမြောင်ဝင်းသူရောက်လာခဲ့တယ်ဆိုတော့တက်တည်ထောက်တာကျွန်တော်တွေ့ကြတယ်ဘာအိုးကျမအဲ့ဒါဘာမှမသိဘူးအကိုကြီးကျမတော်တယ်ဆိုတာကဇေယမင်းတင်ကသဘောပေါက်သွားတဲ့ပုံစံနဲ့ရက်ခတာတွေကိုတစ်ချက်ကြည့်လိုက်ပြီးရက်ခတာတွေကဓမြောင်ကိုကြည့်ကြည့်ပေါင်းဆုတ်ထားပြီးတော့အခွင့်တရားနဲ့ကြော်စွားကိုဝင်ရောက်တိုက်ခဲ့ဖို့ပြင်ဆင်ပြီးကြော်စွားကလည်းတစ်ချက်ကလေးမှအလင်းမပေးပါဘူးဟေးတာလေမင်းလက်ထက်ကဓမြောင်က
ငါစီကငါတို့အတွက်တမျောင်းမလားဟုတ်ပါရဲ့ဆရာကြီးငါ့ကိုပြန်ပေးတယ်ငါတမျောင်းကင်ပြီးတော့နေတခုခုလုပ်လိုက်မှငါလာပြီးတော့အမှုပတ်နေမယ်ညီမလေးသူ့လက်ထဲတမျောင်းတွားယူထားလေစမ်းမျောင်းဝင်းသူဟာတုံးယောက်ချက်ကဖြစ်သွားတဲ့အခါမှာသူ့ဆွအတွက်အခွင့်အရေးရောက်သွားပြီးတော့မျောင်းဝင်းသူကွယ်ပေးလိုက်တဲ့အချိန်မှာကြာခင်အိတ်ထက်ကချောက်လုံးပြုတ်ကိုပြက်ကနေထုတ်လို့ရက်ကတားလေးကသူ့လက်ထက်ကတမျ
Lavino. Josua Shiasego, the Myongo came on yene, Pilavi, Dichima, Josua Latima, the Nega Sendin Jonibimo. Daga in Tari, Legu, Chinga, Picha Labi, Yaka Tari Latega, Kainare Taga, Luta Biro, Lugale, Pili, Jalo, Dawari. Josoha, Chichime, Nago, Kadabi, Lenepego, Letti, Kello, Liribia, Chinija, Sia Mintine, Yawenduro, Pese Haunane, and Onibari. Josoga, Melemakema, Jani, Demiango, Goyu, Chilebi, Demioha, Shiki, Nenino, Demiomu, Pibiro, a yoga, Sainsway, Yuba. Josoga, Demiango, Sia Mintin Lego, Bianbi Lebi. Together, Holy Demiolia, Jamago, you, getting Billy Dama. Tisagago, Sia Mintinga, Tibiro, the Bama Popime. Yaka, Tadiga, the Bo Bodavido. Nimahotari, Shamabionino. Tenemaro, Sia Mitti, Shiasigo, Yaka, Tadi, Yalavari. Say, Geno, Temiokanaba. Palubuli. Geno Tonjali Shilo. Nimahotaro, Shamlonino. Malubo, say. Sia Mittinga, the Bo Unit, Temiongo, Kalebi, Yaka, Tadigaro, the Bo Unit, Madame Ho, a chance, Shirajo, Nana Pibi, Yaka, Tadima. Kemo Sure, Mima Shibido, Ataka, Nesen Hane, Yoyega, Tene Shibi, Linzumia, Tapa Pane. Sheka Tate Shibime, Luzo Lumedio, Pitaja, Muyare Kama, Popo Titi Sato Yamime, Mayare Kamaro, Mimi Bada, Shawi Sayavari. Sheka Tatiha, Tao Jin Jabudo Pitaja, Tutone Wayare Kama, Kimonga, Gowanza, Goda Shayabi. Nemo Yodiji Usenaga. Ate Lizejo, Adaga, Meme, Kindo Dune. Lagoma, Nemebia Shibime, Japan Sagabianine, Tinion, Bondedo, Pirajo, Taji Yaru Yatabido, Usen Yaga, Kujindi Yamagona Jo, Joanema Shide, Jodare, Mimurepi, Tudeba, Tamiani Bamache, Jesse Tepido. Migliria, Tugure, Chido de Yumacabine, Japan Luroide Dole, Songjin Piabi, Tuye Senejo, Boa Piakiare, Migliville, Manero Bau. Akule, Usen Yaye, Miauga, Kemo Sego. Sheka Tariga, Emma Mira Gartajau. Tony Piawi Yayele, Nella Lauti, Janarajau. Eshweg Liga Leshi, Joligale, Tinishide, Kemo Sego, Cheu Lenina. Sheka Tariga, Kemo Mama, Ninigaga Mashilabu, so we may. Dilo de Chalune, Pobianiman Dido, Shembo Mija, Dodabon Tanebi, Leso Lagame Piane Lido, Susue Bugale, Kennybari. Taja, a queen yare chingo, sonny video. Now the checker, yaka, tadima, see ya mitti simale, the bacon went to a dwala nyinga, mia went to bo, cheap video, the bo jangi bari. Tabi me, see ya mitti shinni the mia, pa mamma lo yebe. Tegelu, see ya mitti machida woozwing, aguziam shide, mia went to go, the ninine, a pine demo, janita pibi. See ya mitti ziga, neme bari, demyango, nyan video, jenny jenga. Adi demyone, uza nago, a little tabido. တချက်ကိုနှစ်ချက်ပြပြအောင်ကြံရွယ်လိုက်ခြင်းဖြစ်ပြီးဒီနေ့ဇီယာမီတင်တိုးတက်သွားတဲ့ချိန်မှာတော့နှွားချောင်းသားလေးတယောက်ကျောင်းလာပြီးတော့စာရွက်တစ်ခုလာပေးပါနေဆရာကြီးကျွန်တော်အကွက်ကောင်းတစ်ချက်တွေ့ရတယ်နန်းပေါင်းနဲ့ပေါင်းနဲ့တိုးစက်ကိုလိုက်ကြခဲ့ပါဆရာကတားတယ်အဲ့ဒီစာကိုရရတယ်မြောင်းဝင်းသူကအကိုလို့သူတွေမြားစွာစိတ်ပူသွားပြီးတားတယ်ဟာစာရတဲ့ပြည်နဲ့ရေဖို့ထောင်းရင်တော့မ
Shouti kama, siya minting o matui. Tesu nidi, long to longu, tuyaga, tilian tobi. Tesu niduga, pali awisane pitaja. Mimi ko lechelu, timi wari. Ainia dwema, lilian shawe jiro, inimini oma mutare. Timyon delene, muisagu, tesede, telego, tuyabi. Muisagurigo, moga zane, patawari. Jamaro, patamaro, akuya. Dogongo, tabio, muri shulari. Tigisa nogo, lilare, paline, papi duralo. Erajon, takerelo, tigida. Aku diodoma, aku yetimio. Kudari, ayu dores ra, tiarabe. Tigero, do the masiga, duabe.
तुम यो ठारे मुझे ले जमा ले भी आप ही बामे के कुड़ारे क्या पाप योजने ले हो बारे टोगों तड़ारो मुझे लो जिनो तड़ावा याजुए उगारो चुनाव को चिया के लाई निलो तभी ले जावा मैं याले गाड़े में गाँ तो आवीरो गाँ उरो अमूबे चंसी देवो गाँ सुया ने पद्धते लुरियो तो भाव मचालो फिला सन्ये लो चेनो में अकुलो याजुए मुम्यो रो बेरो मामे चुलो मुगा मरा चु माँ वाले से ये चु को के भाव म्या ए टीलो के सामीरो गाले भाव मटने ते या उरिये सिंगो कैमीरो मीठाई ने मिगे शीजे रो मुगा प्या मैं दू या लुजियो टेसी लाओ खोबी वाला अहिलो प्यो ने दो म्या वें दू गा अभियंगो ठदवाबी ठीका मा शेका टाड़ी गा चुगो लुबे जावा भ्या चुगा लुजो लुमाई टियाओ सोबे में करी दे जा टी बारे ते जेने खम्या सीमा लाबी रो अपन के मामे ते या उरी गा अहिलो लो लुमे याओ भ्या चु नाले बारे भ्या अकु का मा भे उबरी मा अटी मिशी बाहू असोया सीमा उबे शीरा जब मैं असोया ला इंगले सोया ला मती जा रहे अकु लो खिप्य काला मा चुगो ते सही लो रो छेना भी बा चुबुआ पिया खुलो भाव्यो में याओ याओ लोके रे दुर्यो करता छिपिए नो खम्यासी चुगो ने लाभियो अपने मामे चटले प्यो नि रे चेमा युआलू जी ने युआधारे चो याओ लाभी चूसो का ले सीजन खैना जाओ छचे में सीजन पीवा रे युआलू जी का टचा महो उसे म्या का जेका अटारे को फैमी भी सुरे थरें चारे का वह म्या वह नौने चोसवा लुए द म्या को आटे दियो सीजन पीवा रे तिमाता जी चो अखुलो अपहंगे आना खम्या ते भी जो वह दाने मुला डामा चो मिया को लुलु लले चाखुलो यामा बोले हे टारे मैं भेद गाम में प्योर आले गए नालो तमारी ने निरे लुजी लुगों दियो का धीरो लो म्योरी लो बाम लागवा धारो खम्या ते जो मैं पिमा मा चो डीबुआ यां लो के रे खम्या हो चो भेरो मा मचे हो डीमु ने चो बे खे यानो ते गए नो खम्या सी हो ते ये बुआ ने यो लाभी हो तब यामे अरे लो प्योर आइडो उसे म्यारियो म्यासी म्याना प्यदा भी चिनो मारो टाड़े गो लेने खोदा वो असेंदे प्यरो चोसा का सिया मिटे ने म्यावे तुरो नियो गो खोया मारे लोग वेरी आटें सोने जा रहे सुबह में असुया लोरे ने किंगे ने रे सिया जी ने म्यावे तुरो चिनो अकुनी टोया मामे यो बा चुडू गाले टलाओ ले टीम दे माओ अकुनी पीलो यारे कैसा सुई पिया मावो टचाना मो बाओ म्यावे तुआ कुटाड़े म्यूठारे मुझसे गुशी रे नियो ते सही लो लाई प्यावो ने सिया जी गारो तदे फिने लाई प्यापे वो अकुनी टाउने ना बा चुगा सुया सीमा लोलो डे लुरे सोई टाउ में जो समय जा जी बैठे नहीं रा बाउये लो जी मोमो लुगाओ ने ले शीरी रावे अब हम जी बाउले बाउये कुनी टाउने डाइ चोडो मोनु मा लाइके पी बामे न्याहु भाई जी मारो लेने से मिने गाउने कई ठोके जा भी रो लेने से मामा ज्वादा डियाओ ने यका टारी रो पाला भी चेने से मारो न्याहु तो ने लेने मा ने याओ मिने गाउ रो सिया मिटे ने चोदा रोगा सीला भी न्याहु तो याओ के रे कन्या में सिया याओ रो तुमा न्यों ब्यारे ने या टू बोले कमा मुझसे कुरी को टू या भी ये टू ची रो मुंगा रो अपे पाउने युवा को पियाओ टे कमा शोदी जी उडो रुगा त्रेन टको प्योला वाले सियाले पियाओ बिला टे खे हो मिगे बिला हो गए मिगे भाभी सियाली वन दास है तेरे प्योया उमे भ्या पिया ये सिद्ध का चिड़े लावी रे अकु म्याटों में मास कहे चानिया भ्या हो डे चुरु जबान ले आओगाने लुम्याटों में भ्या जबान ने उठाई भी यारों मा पिया ये सिद्ध यो लावी सोए चौसारु ये लू डावेंगा पीजों नो मा पिबे पिया ये सिद्ध का तुरो यो डे नियारे मा लुजो तो खुरी गो तुरो कोरे तो दिन शिने निरा चौं पिबी रो नेमे जी लुजो टे म्या रिगो फैमी भी सोए तने ने पिते यो नमक का लेंसो ने बा ठोत दे रा चौं तुरो यो डे डेदा मा लुजो रिगा बताऊं जा ये बाओ नौ ने मने सोजो जी मा पौने यो का खी ठगे भी उबू लु चुमी लेटे कौने मा गा चो अमे चौं मी फोटे गो भाई पी यो सागे जा भी लेंकी मारो लू म्या म्या सजा मपारो बाओ चोसवा ने पली नियो सिया मिठे ने म्या वे तुरो मौनमा वा नेमू डे चेनो मा पौने टोजे गो यौला भी क्लेयो लुवा खिडा नाये ने मे ने नुआरे गो क्लेदमा नियो गा जी डे असा चुने भी पली नियो ने यगा टारे गा तबे तबे अमा ना जा मारे भिया ये सिदे वुला भी सुरो जबने पिया रमा बो हो गे मैं मारे सियाई सिदे वुला रो मौये नो पली डुले अलो डावे शीरो में मठे हूं तुरुआ डे ओचो मा सुरो चनो रुई ले नाया उमा बो कौ मारे मौजो सारो लो ये चेन शीरे लुंगे लुयो रे टो गारो ते चादो वे ने लो या में सा को वे लुंगे ने यो बे लो बो कौन मा चनो ले से गुशी बारे भ्या मी बारे सी मा खुन डाउ मी रो लो डें लो या मा में
เอ็ดามาโมโหจะน้องมีบารีเอ็ดแล้วก็เลี้ยงลงงานพี่เด็กติดลงงานมาไหมจะน้องวันเลิกเดินลงไปเลยสิกูจะไปเลยก้าวหน้าไปเลยท่านเองมองจอสว่าอะคุที่ได้เวทีเอ็งยังทำไม่ใช่เลยบุล่ะไม่ใช่บอกพี่อาแต่ก็ตัวทุนนั้นเนี่ยเราเที่ยวเองเราเที่ยวเปลี่ยนเนาะตามวันนี้อาพี่เนี่ยสิกูจะงงไม่อยากบอกเสียจีเอ็ดจู่มองจอสว่าจะคุยเพี้ยนเลยอะคุพี่ยังอีสิ่งใดกันเลยชีเดียร์ลาไปสุดโลจะเป็นพี่อาไหม มองจอสรู้กันจะเป็นแล้วก็อมูเดียนไม่สุดโลจะเป็นพี่ตามไม่ใช่หรอมล่ะโอเคอะคุตาดีก็เป็นน้องพี่หูยาวตานี่พี่ยังอีสิ่งเดียร์เลยที่กูอะไรตานี่เช่นเต็มไปเลยมาไหมที่รู้อัตตะแค่ไม่ดูรู้จุดตาดีก็เป็นลูกพี่เลยใช่ไหมพี่เอาเลยสู้ยาวเป็นไม่ไหมอุบิยาเป็นหน้ามาโหดเสียยี่ตัวลุนี้ก็เยี่ยยสุดๆเนี่ยตะเคียนสุดโลมาหูบี้ตาดีจังกูจะก้องก้องดีตัวมาสู้จีเมนี่สู้บีโร่มาไม่จีเมนไม่นี่ยาดู ตัวกังกูป้าจังเตยาเลสุราเลจุดดีเลยตุนมาเลโก้พี่สิบีโร่ไม่ยูเว่ปิดทางเกลือตั้งเลยจ้ะถ้าส่วนยาวเอโก้ตั้งเลยจ้ะก็โยถ้าเราตุนเอโก้ชี้ยาก็มีบีโร่ไล่ด่าโลปิดทางเกลือไปพี่มาวะไปรู้จักไหมเตยเตยพี่ดูดังมัวโร่ดูดังมัวไปท่านเสียยาพาลุลุไปเสียจีน่าเลยจุดว่าอะคุเพื่อนน้องบีโร่พี่ยังยิ่งเสียเด็กเลโก้อะไรไม่ส่วนเลยเจเจอัตตะเขยามาอะคุลุไปไล่เลยจันนี่เจนทุเรียนเนี่ยตุกันตีมาโมจ้าทำไมไม่บี้ มาดีกันมาโน่ตู้ยังไงก็อากาศหนาวอยู่ชีบะตัวเองยาเสียชีเนี่ยตัวเป็นลูกอากาศหนาวเลยชิลูเลยตัวไหนมองอยู่ที่อุ้งเส้นยังก็ตัวไม่มองก็ไม่อยากยังเจนซี่เนี่ยดาวตาดีเจมี่ถ้าอย่างไอ้ลูกยังมองตั้งแต่เจนซี่เนี่ยงานนี่อะคุณรู้เพียงแค่ไหนบ้างที่ว่าตัวลูกไปเลยบ้างมาดีกันมาตู้ยังไงก็อากาศหนาวอยู่ชีวิตไปเลยบ้างมองจะตัวเองอะคุณเนี่ยกูว่าตู้ลูกไปเลยด่านี่ตู้ยังไงยังอยู่ท่าเดินลงมาไหมที่ลูกไปเนาะ ลาบิโออพังเข้ามาส่วนเลยอพังเข้ามาไหมกูกูตัดดีไล่ลูกพี่เลยตัดดีบอกมึงเลยมาหอบเบาอย่างนี้ตัวเองสกาวจาโรจอสวาเดียวอาจารย์เจ้าเซนนาบีตัวบอตูเล่บาร์เลยที่นั่นมาโรเปลี่ยนเนี่ยเลดี้โกที่จะกระเดโกยิ่งเปลี่ยนลูกบิโรเชก้าตัดดีโกโคลาบีอาจารย์เจ้าเนี่ยกามาเลโกตัดชานี่มามิโรโตเรมาเชตันเซวาร์เลยเก้กูตัดดีขมยาตัวลุยตัวรบยาจีรุเดนเฮียเสีย เสียงเนี่ยเสียงรู้ยังจริงอยู่จู่เปิดบ้านย่อยเปลี่ยนเสมาบ้าครีบีบาร์เลยที่พี่เปียดีพี่เปียบีเรนเอาเชื่อการตัดเย็ดเรื่องอาสาหน้ามจ่ายเราไปป้องเนี่ยย้อนลุยเนี่ยย้อนนาฬิกาที่เจ้าของตะการีข้อสองตัวบีโลที่นี่จ้าละวะเจ้าหนุ่มเราเข้มงวดกันยาเห็นสมัยยาตาพ่อพ่อสุดโลตัดดีอมุตคู่พี่ได้มาเมื่อยี่ลีสันสันสันเนี่ยเจ้าหนี้กระดิ่งหลายยาบีเตียงตัวจีเช่นนี้ยงสีกาสะ กติกาท่านเอาปลิดีบ้างไหมเจ้าชีตลงพัลลุมาเดะต้องเป็นยาบีโร่อมูทิ้งชาลุทำใจเลยขมาเลยตึงงูงูตียี่ยี่เน่อากูน้าไปโน่ตีลมหูงูจีจีจีเต็มชีโร่ไปยาวจ้าพี่ตัวท่องเนี่ยยาวนี่ล่ะเจ้าเสียงมะกงเนี่ยมูยาเล่าตาชีบีโร่ยองจีชีเร่นี่ดีมาตาจีเอ็มมาลุลุนี่เร่เลยต้องมาขาไล่บุปีบีโร่ถ้ากูตาดีด้วยเด็กขมาเข้มงูบ้ามาติงงามากินพิลาบารีตาดีอมูเซเมเน่ยองทูลาเร่ขมาเข้มงูยาวลาบีอาซาดาวดีโก อาซาดาวดีโกวิริยามาเพียลาโปยงาลุยบีโร่ผู้สืบตัวก็ยาวนี่เดะมูยามิโอเต็มที่ดูเบาที่เช่นนี้ก็เชื่อมีเดะตาดีก้าเข้มงวดมาติงงามกินพิลาบีโดดาเลยพิลาบารีตาดีท้องจ้าเนี่ยเดะเจม่ามิมิจับไปกับอามูพีท้องจ้าลาเดตุเนตุโร่เข้มงวดจังโก้มิมิมาเลยเข้มงวดเดียวนี่ดูเทนุกงเหรองามชิโร่อาซาดาวนี่เดะสิบีเอล่ะกว่า งาหรอกว่าไม่ยอมจีบอ่ะตั้งนานเลยจ้ะบาลูเลยงาท้องในยาวนี่รู้ละบ่เอาบุกว่าไม่ยอมรอท้องในยาวเด็ดที่ตามียาวชาวไปจุ่มเลยอะคุณไม่ท้องในยาวนี่เลยใช่ไหมไม่มีมาหรอกว่าเฮ้งาไม่มาเข้มบ่พับไปเลยงาพี่เอ๋ไม่เสียมกับพี่มาสู้เลยกว่าฮะพี่เจ้ามาแต่ชาวเราบ่เอาบุกว่าไม่มีมาแต่จีอุ้งเสียมยาคงส่งชาวไปได้ฮะชิมชิมเรื่องว่าบาลูเลยกว่า
Ari Tony Ma Kudomu, Ludan Mune, a pankayana. Daddy Galeza Chilodugo, Galeza Machi Yagema, a pankayano, Simagon Pinide, Timawe, Kaya Yosone, Piamido, Lula Gera. Tagoro, Kemone, the Chiruga, Longama, Matiwao. Mayaji Niago, Emoma, the Sonsi Pitabi, Mayangediguro, Chenwe Jedima, Enge Lirine, Sopi Tara. The two Mayangeguro, Shore Mame, Tabi. Usamaga, Ingle Letterega, Ingle Loyo Irene, Tenio Bomido, Japan K Yaude Kamale, Japan Segamianine, Assembio, Bondinata, Akulumio, KSS, the G Yaru, Mieni Yama. Pelule Munie, Wamadabula. Pawana Yamale Guye. Oh, a Yingaro, Shakata de Shinido, Tugu Johnny Arane, Lulule Lemoni Yabuli. Ako Tumishido Busro, Ako Yunio, Easy Niyarome. Tajan, women are woolu mira. Women are woolu mira, bo. When are our go ye? Jama, do she do ali? Do that lilo ni yami me. Tesseli mali, agulu janamu. A go ya, jimmy sonsho taruda, kudu ni yarali. Tajan, a go yube, agu ni yara bo. Taje, good idea, di dobisura, the cave lying. Ah, the cable. The rangeare lua, go easy, labio dore. The gelo at them at the woosuno. Ludemu namune. Hori de dedo. Tongani Luya Shido Mamo. Talai de Lunio Sloane, a suya lulili. Beninema lula mashiba. Bale. Molia to the Simagon Pinula. Mohoba guye. The cuckoo suya ninaja, mejijama. Giba, di Johnny Pamamo Trinido. Jotun yoke, Pirinizama. A chinha, yao by chain, she leave me. De yalunga, maume nibi. Kana jare, kamaro. Kimo nide, de wago. Meme the tentacu, shola vari. Najio Dago, Nanio, Twitari, Sheka, Daddy. Dora Shenyo, Nina de Kulunga, Jome Puya, Gona or Pione Nibi, Mijo Chirigali, Tom Talu. Deno Gani, Emo Tedavido, Deye Aleda Niyama, Shinazi, Mie Lunga, Kame Me, Tunara. Badulegua. The Jim Uzamaga, Lamilado, Daddyga, Miengo, Minatoma. Eh? Daddy? Benelibia. Miyamiago, a chow nigenero. A curo, la bulle jet, minimula. Nangama, itaria, nangao, chena bibagua. Lingi shini by yenet. Lingi jene, mimahayo. Mamia piogenile. Chima mavi, nobioli, chama de bobalo, a culo loda mohopao, good adi machiroma, two jolo leca yarava, chamaro, helling him yapoa. Hey, Johnny, you told abido, chama chena biba, good adi. Diba. Nilo disamachide, mimamu. Lubima satine, and ye mialai. Nene tide leo, ne dobido. Kemo's mingo, sounds with a door, gomo lane, dani, pintanido, digine, pidobi. Kemo ye, goma, canago deta, gondeta, pidobido, mielunga, mummy debe, dadigo, mielum, pugirine, saichilo, nibari. Gombia dore, lead and cigar, duri apogo, burden lavi, a cant culo, ni yellow. Dadiga, Kemo, Kombiago, Litabega, Soyene, Tepega, Dwesone, Najidon Tago, Kami, Usam Yasigo, Dudomari. Kamyalu, Lujo Mamu, Sabi Tiny, Sango Milivanili. Apolani, Mobido, Dane, Kojalete, Kama, Onigo, Quetale de Lo, Techen Chayene, Apolani, Pioja, Dobby, Dadidia, Jemimo, Leja, Dore, Usam Yane, Kemo Nunio, Gobogo, Najidon Dane, Apine Band Dede. Sishi leshi, coli party. Daddy at Golomali, Duriga, ni yellow. Jodari, then she go, Johnny Jare, so we may. A name, papi name, Mutirajo, Padumane, Mawaye. Attend Jaro, Attendiga, ni no worry. Daddy, Paduguma, you must say, Kimu, Gombiago, Litabega, Gaye, Janet Bega, Najio, Dago, Gaino, Deboga, Sena Mari. No name, Menezo, Chimaro, Jalu Jiria. Jodu Yadarigo, Suyomido, Kemo Nide Engo, Toyo Gileto, Jomepea, Mimingo, Duyabi, Jamie de Coloma, Duque, Duizetrine, Ataro, Atavine, Gongo, Dane, Aquecano, Pianjene, Onori, Deji Usam Yaga, Mula Yodong, Mishido Bao, Kemo Nale, Colona, Jengebi, Ganga Mashi, Deyanunga, O Jijone, Layo Jishure, Kama, Amu Mune, Dido, Weber Lule, Nibari. Tino Maro, Yanu Jiriga, Tijan Kadego, Doyo, John Jare, Kama, Shazwe One, Blitwe, Yolabi, Layo, Sisibido,
Daddy to be dore, Nemo, don't ego, Luzu, Luine, Shanja Wari. A yenunga, Yaka daddy, Tadore, Lunio Gale, a suya, when any pibi, a kutaka, Nalomia, Ludamugo, Teme, Judone, Kama, a pika, Chile Bido, Play ya shirine, Politica, Teddy, Medibe, Lately, Shabu Nijara. Yazwe, Weningale, Titringo, Jati Doro, Tula Oga, Tana O, Mio, Jibai, Yazwe O, Esperdorigo, Koyubi, Tiakango, Amienzo, Pemisibo, Amito Daro, Techo Niarima, Tadi Ye, Boman, the Rene, Guye Chengo, Jeda Vido, Aloshi, Jonari, Chase Welu, Tawari. Arido, Dami Pierre Tema, Joso Haro Maba, Tiakan Mibigama, Lupi Dorago, Teya Shiriga, Train Chadabi, Dawinga, Yeselu, Taraba. Jozongale Asariga, Bale Loko Malochino, Tugurenga, EZ Nayu Chino, Pitaja, Aloka, Tele Yabi. Mibare Shia, Piame Segu Pide Kama, Sia Mittinga, Ale Lepo Korajo, Padogibari. Nyawenduru Engo Yaude Kama, Sia Mittine Tudu, Dode Way, Mele Teka, Lade. Tekadli, Sia Mittin Tiaude, Dode Tore Kama, Ema Jangebido, Nyawendune, EZ, Saga Pyogin, Shagibari. Joseph Yawindro Ingo Yonibido, Timijagima, Usemiane, Kimono Niago, Yea Sese, Dane Cota de Muga, Bola Mari, Dariado, Piodore Demi, Nios Nungo, Tadomi, Monjozoi Pima Pia Libia, Odo Agada Gide to Babia. Eh, Jesu, to me my Congolo, Che you Dorare, Luzi Piodobi, Timaigua. Ari Yeti Rimaro, Jorema, Trinzo de Coo, Tulabi, Nyajin, Jolabi, Swing, Quiu Dane, Samapia, Jayabi. Kimono attacking in Dwema, Gauni Changuego, Little Pane, Kanga, Shoni, the Yejine, Gamabade, the Yerikano, Lutromimia, Timmy Yabi, the Churigali, New Idiotima, Little Pet Pugo, Dama Gang, Jandipeka, Gombiajigo, Sweetare, Tadigo, Tuya, Elo, Pobido, the Chosuin, Arinia Dwema, Mani Yerajau, the Chaniago, Sweep Yano, Doyabari, the Gauyan Chingo, Yolabisono, Suzuwa, Odani, Tubo, Ladabi, Mima Diawe Odani Jaya Durenga Sinilo Chojasia Gonawari Monjozo Ima Yoni Luda Dorori Moino Judu Monomanio de Kebabia Akuro Ima Miawindu de Aposhinito Joni Dorigo Sibion Nepio Dolu Yarabo Akuyale Jama the Edisido Majodabo Keba the Edisiga Choyon Machoda Aku Yaka Daria Luliogo Zade the Bienoma The Ete Josia Conepoa Yonimi Martin Puyano Tuzima, Luye Winino, Shiro Mimitim. Atamani Bene, Lucien Zegani, the Edisibo, Yonin Lazi. Shirabo. Agudo, would you can chide Duria? Temho Chin Boa Pionini. Turugureno, Boa Pionam Dijamuli. At the Chujerole, the Pipine, Lubuagani, Atamadi. The Yebago, Yodwajara. Arilo Boa Pione Duria, Luzovime, Luzim Shiro. Luriga Turugo, Lutin Mabio, Ninika, Sesanekama. At the Anne Piari. Tamagini, Duizo Pogonia, Lurine to do Nijabime. Drugo, Duizo Pogon and Matijalo, attackingly. Junging Edonga, Junged Pipetico, Piobiami. Tekarunga, demanding Emma, Pitan Gimare, Niji Genarigo, the Jun Pobo de Timone Toro, Gogojo Nidwema, Libby Mona Mibido, Timone Dabi, Lutomimia, Tiji Piesi Dovari. A Genario, Palidio, Timoda Domimia, Tison Dabi. Lunioga, attack a lizine, Lumialo, Dorama. Drugaro, Pledione, Niji Jena Pipi, Druria, Yendu Pipime, Kaliosa, Tabiga, Lumiodaro, Kendu Jubi Pigabi. Attack a lie, Pepe, Ama Ponema, Shine, Sasia de Chu, Banavari. Druniaha, Pile Jibimoma, Udiame, Mioba Yene, Kivoga, Sato Sarigo, Trida, Sato Javi, Tikama, Pliga, Tude Yare, Sato Rigo, Sabime. A china yaro, gongswam sabe, Droniaha, Linent Pesima, Mita yene, Dene bitene, gongsono, dogivari. Linemoma, Dane and Mada Lutabi, Yeden Jare Tito, Note and Yet Sundi Yamashi. Shivimoma, Dia Bitiye, Miopa, Layala. Now by Yerima, Peliga, the Zon de Kugo, Tripumi Labi. A china yaha, Tude Yare, Sado Rigo, Hodi Petti, Sado Dam, Diamo. Me Sado Dio Palmasari. Nga Sazario, Yama Saragua, A Jinaga, Denilo, Indi Tabi, Yamo Chuma, no debido, Dijima, Pliga, Tudre Yare, Sado Rigo, Sado Pido, Indi Tabari. Yeden Jare Kama, A Samma Sa, Ame Ede Pliga, Togulo, I am Shido de Lo, Nongui Labi,
ตัวกูเลยก็อายนี่กูจะส่งตัวก็นั่งอยู่ท่าเดียวงาบลูพี่ไปจ่ออันนี้ตัวมาเลยอาจารย์นายก็รออาสาต่อแม่แม่มาสาบเนี่ยติดที่ฮะเลสันติดจ้ามือเนี่ยพี่ผิวลาบีตัวกูจีรอเลยอาสาต่อกูฮะเป๊ะเป๊ะสาดามสีบ่าวไม่อย่างงาด้วยอาสาจะจุดจ้าเป็นยังล่ะมาหัวบ่าวมาสาในนู่นมาสาลาบ่าวน้ามาสาในนู่นไว้ซูมยามยามไม่สาลาบ่าวกว่าไม่จีอะไรไว้ซูยาเลยอาสาสาวอยู่จะสักลิ้มมาสาดูเลย เมื่อเช้าว่างาสาบเลยทวีเมื่อเช้าสายงาอาสามามาโรตีสาลุ่มยาวยี่เล่าไปตั้งลุ่มยาวเลยกว่าเสียเล่าจ้ารอปลีกาเย็นมีลาบีอาจารย์นายก็อาสาลงว่ามาสาบในรามโฮตัวทุกคู่สานี่จ้ารอตีจ้ามาบีตัวสีด่าเลยลีลีฮะเป็นยาลุ่มเลียนี่ก็ปลีกาอันนี่นี่จ้าแรงแทนมาแค่ไหนไม่เอี่ยวตัวบีตรียาลาเลยเข้ามาเป็นมาเก่งนี่เลยอาจารย์นายก็ตรีทามีบีรอไปรู้เลย โน้ลาบิล่ะเฮ้ยงาบ้าพี่นี่เลยมั้งเดียวแต่กูพี่นี่ตัวเบ้ไปรู้พี่นี่เลยเลยจังที่กูรู้ว่าปูบีรอแต่กูรู้ว่าอาริเดนต้องอยู่แค่ไหนอย่างตัวเบ้ไล่มูนี่รู้พี่มาวะมันน่าจะรอกองน้ำมาวะมาหูงากูเรียกอาอินี่แต่พี่พี่ยอดอะไรตัวเบ้ที่ใจสนอมาจากกันตียาหรอมาไม่ได้รู้ไปพี่มันเลยไปในเรื่องมาไม่เนี่ยงานเนี่ยเอาได้สิละไม่ได้งานเลยได้มาบุน้องเจ้ามาหรอไปเลยก็ ไอ้เบี้ยวเจียวสาวนี่พี่รอแต่ยังลงไอ้เบี้ยแทนนี่เลยเจ้านาจิกาตัวไอ้เบี้ยวเจียวเราอยากออกมาอันน่าอยากลาบีปีจีเซนเลยพี่รอขณะจ้ารอตัวเลี้ยงเป็นตัวใหม่ปูกินเนี่ยพี่ตัวนาจ้าโดดตาที่เนี่ยจงตาเลยพี่ตาเป็นเมย์ใส่กาตาท่าจีเมย์ลูกาไม่อยากรอบ่าวเลี้ยงเป็นตัวใหม่ที่เซเซเนี่ยปูหลงเนี่ยพี่ลูกจีนี่แกนี่นาจ้าเจ้านาจีเอ็ดเดชูดันเป็นเมย์กูอันใดน่าจ้าเนี่ยละ ตัวเลี้ยงอ่ะตัวสู้แค่นี้ยังไม่พี่บีรอตัวเนี่ยตัวเลี้ยงสิ่งนี้อะไรเจ้านาจิกาเจ้าเสียกันเลยตัวสู้พวกกองพี่นี่ว่าไปน้องนี่มันเนี่ยเรนเน่เข้ามาไม่เอาตัวสู้พวกกองสุนอไม่เอาไปรู้อันนี้มาไม่บอกกว่าแต่เกลือไปรู้จักกองสุนอไม่เอาแต่สามาบอกไม่เอาอ่ะตัวเดียวสู้บีรอแต่เช่นยาบอลีถ้าเลยจะยาวอะไรกว่านี่เป็นมังอาสามเอซาดาลิวไม่เอาจุยยาไป ย่าเป็นมาโรงาใจเนี่ยแต่เรื่อยสู้อยู่ละแต่ยังไม่ได้มาเลยกว่าตัวสู้เด็กเจ้านาจิกาย่าเจ้ามาตัวสู้ไปเนี่ยเจ้ามาเอเลชีไปที่เชิงโง่ส่งอ่ะเจ้านาจิโก้ด่าเนี่ยทุกท่าก็เป็นเรื่อยปิจารณาไปเนี่ยน้ำมาโรตัวกูเรนเนี่ยอาสาสาจินเซมชีโรเวเนี่ยตัวโก้ด่าต้องด่ารู้ลากี่วันเลยแต่เกิดว่าตัวกูเรนตัวสู้กองพี่ยังเนี่ยกันละเป็นเลยที่ก็ไม่ได้ว่าตัวสู้กองยังสวยก็สวยดีฮะตัวโจเร่เปลี่ยนไม่นายก็ได้เส้น แต่พี่พี่เนี่ยตัวสู้กองเพราะว่าเปลี่ยนเลยลายละจีก้ามาที่เดือนเนี่ยเป็นเศรษฐีกูสั่งจีโร่ชุ่มยาเนี่ยสวยดีกูตัวยาบีคลีเรียมาอันนี้เงี้ยเจนี่เนี่ยสาสาวีกูเลยตัวมาสาเจนเอาบ่าวน้าสมาร์โรตัวสู้กองเพียบเปลี่ยนเลยเนี่ยปลี่ฮะเป็นเลยพี่เนี่ยมาเดียวเทียมยอบ้าเจนี่ตีส่งลูกตัวเกี่ยวอะไรเสียไม่ได้เปลี่ยนเลยเจ้าหนี้กูเจ้าโร่โจสวาเดียวมีสวาเอ็งโอตัวมาเลย โดนเนี่ยจีเนมาโร่ที่เป็นนี่อุตส่าห์เนี่ยบีอามาอยู่ด้วยกันเลยแต่โน่ที่เจ้ามามีอะไรไม่เนี่ยมูด้ามูยี่ด้วยเจ้าลาลาเจ้าตามันจีนี่เทไม่มองตัวบีเสียไม่ได้ก็เดียวเทตัวดีกูเจ้าเนี่ยตัวชาชาบ่าวตัวเลียร์เลยครูกองน้ากูเตจีเมจีไล่เนี่ยเนี่ยโดนเนี่ยเทกูเจ้าลาเกล้าพี่บีโร่ครูกองอ่ะจีเกตโดนเนี่ยนี่บ่มาอันนี้มีอะไรถ้าการตีมาละเนี่ยมองโดนเนี่ยเทกูเจ้าลาจะด่าวะ เสียไม่ได้อ่ะไม่พี่ตั้งแต่กูเส้นเนี่ยเป็นเนี่ยเช่นนี้กูสั่งจีเนี่ยบีอะไรที่มาวัยรุ่นทัวร์ตั้งเงี้ยลูกชายตัวบีรอครูกองอ่ะเปลี่ยนมีทัวร์ลาบีตัวเองน้องพม่ารอเจ้าเล่นเสียตัวองค์ทุกคู่เสียไม่ได้อ่ะอควินยี่กูเล่นลงมาแค่ไหนพี่ทัวร์ลาเลยครูกองโอ้ตั้งเนี่ยพี่ชายเลยเด็กเข้ามาจีเซงอ่ะจะกังที่ตัวบีครูกองอ่ะเปลี่ยนเลยจ้าตัวบ้านเลย เสียไม่เนี่ยครูกองโอ้ก็อยู่ด้วยท่านชายเลยเด็กเข้ามาอนาคตก็โตดูแต่เนี่ยตัวดูที่เป็นเด็กไงวิเขาชอบตัวละเยอะแค่ไหนตัวยาวิสิ่งที่มาครูกองทุลาวิโรที่น่าจะเพื่อแค่ไหนเลิกก็ตั้งแต่เนี่ยเช่นไอเด็กเข้ามาโรลูดียาววันนี้เช้าก็ตัดเลยลูดับวิโรทุกตัวเลยปนใจได้ไหมเล็ดเพื่อมาตัวสูงนี่เด็กงั้นยี่ยงนะแค่ไหนวิเจเนตเพื่อก็ชอบเยอะเสียงเพื่อเนี่ยวิเพื่อเด็กเข้มงวดกับเมียจีโก้สเปนก็สวยกันลู โดเรมานี่อะไรจ้าเอาไว้สาวริกาเลยเสียดีมามาสูบยาหนีไปลูยูกาเลยเจ้าแม่พยาก้องพยองหนีไปพี่บีโร่เสียไอ้เฮ้ตาดีไม่เป็นลูกพี่ด่าเลยจู่ๆแล้วพี่นี่ยาด่าเลยเสียจีเลยตีด่าเลย
Walaupun begini lekwa, luaran yang bila na, bacaan di ni aman ini ya le. Terus cukup pening ni mampu panai mahu. Tadi, mewah beli dia, Tony mewah syani ano, jadi mahu jadi mewah hari mekwa. Cukup semua buat ni siapa ye? Terus beli ubi saja, cukup mewah. Tanah ni bangga, mewah di kampung dia baru kena le, beli bala. Ha, tak cukup mewah kemui ye kau ni bia, cukup ada bi cerah bia, siapa ni le tiye tanah. Nibangwa, mereka balalu dale. Siayi mita le kerugian, terbaik pegi ba. Cudu ma bahama saja mesilu. Heh? Cudu suro, badunya negwa, mesti orang mau bula. Mau buli biar, cori ma cudu lemiannya ni jara. Keh, mih saja le cudu awak gua. Aino malo, amii bayngo cerauka swega, tadiga tori wenabi, siam mininga, cina bayngo juga pinabi, tori ma mau mih labi ro. Mubeh liwi dong, jalan babi. Kerugian ye, ukur izari ka, lantai cawlong, telan telan ye, panabi ro, turu kali ni yelo. Tapi me, tapi ko kium sayne me, tu ni dia ni ya, yang pernah kia babi. Tu ni dia ni aga, apa wama, tapi cungeri pesi ni de, kudeku. Kure jauh de kama, lantai ka, suelan de jauh ko, aku caro, kaum biji ka, leja tapi, piankau yubi ro, kuning ye ma, thong thali bari. Siapa cugu, kau ni cakap kau ni cakap thamaro, belu saya mana? Kemu ye tengo jaya biro. Aku cemaro, ngapa lu lobi ya mana? Kau ni biasa pe, ni gua pe mana? Pe masih mana? Nampak ya tenyai mabo. Ngapa lu lobi ya mana? Tenyai mabo thagi re, cuyek kena gu, sen tua biro julake. Ah, balik dia ngano lain ya re? Siapa re? Turu mami yang tua bo, belu tua ya mana? Tiada serius luaria memiao, air luai tua bo, eh, ngah luai, tiada sih mampu dah gua. Siang kuku kuku luba mampu sih diri lu, aku di sini ala, eh, cewdo ni asalongu dahne kau dah biro, tole jauh dia, luda masih lo, apa mibiro tiapa jauh ni esra, kuku kuku terima kami bula. Jika mampu tu ni ne, tole jauh kerja, siapa yang namanya adang awi ko. Cepiu sahaja macam si, asalnya sahaja aku teripu mimpi. Kemu pula mah, tu kau tu, tiye bawa yang ni mem, tiada barai. Ngapawa tiye bawa yang ni le, tiada jam turu bau, aku ngapalu ya mana? Tanya kau mah, cewa kau dapat tuaiu lagi. Enam ni be tuha, kerugian dapat aku, kau mesti si mah cara kebiro, ngaji orang dah aku kaya ni, tanya si aku, tak ke barai. Tanya ina jauh deh kama, siapa ka kuih udah nego caya bi, tegero lana layar deh, alam nyu dah deh niaga, tuh mesti. Tanya senama si ni deh cing, malam kengga tipe moga, memet kau sena bi, aje memene, tuku longa le, amui si deh. Mena tuh mika cuman siya kau na biro, taman cini mewuswe, tuh deh mima aku lo amang pone cing, tiro mew pone tu ya mewuswe, cuman deh jane cebi ma pibi me. Tani garo lomba macam, lelaga dahgu cici pang sukan thayne cini biro. Mee balalau dale, ngawi ma alam lasha la. Tuda ma muda bida dahgu, yujena yulo maya buka. Ngadu wane ngawi da papi lewa, maya baku ne. Ngah, tinjai zaman. Cima, tinjai zaman yau payau nama lewu, ngau nausheno dahza amiwe. Tilo sone ngau nayau tapi ma, mee lojena yu. Anakku kelarai kama, sega tariga turu turu senamane be, dahne piko lebi, memetren kubago dah accha bomnya swa tibi me, kuejigo koya dalo, cebong bone atam yune be, cuaca mum siwa. Sega tarine tenyai zono neyau, turubian kurubian neben lonya be, accha indo jane ti, shunai mabo. Tobi gua, ngale mone be, noni malabiyo selo me. Sega tariga piola be, tika ma tenyai songa. Mereka ni nampak pelbagai lomba dua hari sura, mereka jenah kuni beli apa? Mereka kuda la, mereka lawan pasien lomba. Eh, hebat. La, mana aku lagi? Aku piawai me. Tini ama tu. Ayo pula ni kama, tadi ka ngaji orang tane tu lebi, mui tiada lajau, mizi bika piawai bi, kekak kekiro, matu ya mau. Jenah maro piawai lagi tare alam dalam pola bi, tapi piawai ka senyum biro piawai bawi. Piazza ku pelai dek kama, apun yang terdahulu tani dek, kaum pi alang jika pola kebari. Asalnya dua dia, siapa dua dia tu ko tapi biro,
မကြာခင်မှာနှလုံးပြိုင်လူတက်မှုကျွလွန်ခဲ့တဲ့ရှက်ကတာဒီနောက်ကိုတော့ရှားသွေးအုပ်ထုံးဆိုင်ပလိတွေကတည်ကြီးမြေကြီးလိုက်လံရှာနေခဲ့ပြီပလိတွေဟာတာဒီကိုမတွေ့ပြီမေတချမ်းရော်သားတွေကတော့တာဒီကိုနှစ်ကြိမ်သုံးကြိမ်ထက်မနေတွေ့ရပါတယ်တပည့်ကငကြီးတောင်တာခင်ထားပြီးတော့တခြားတစ်ဖက်မှာတော့ခေါင်းရည်ကြီးတလုံးခင်ထားတဲ့တာဒီကိုတိုးနေမှာဖြတ်သွားနေရတွေ့ရပြီတခါတလေနေဝင်ဒီရောချိန်မ
တွေကတော်ကြီးမြမဲထဲမှာပိုက်စိတ်တိုက်ရှာဖွေကြပေမဲ့တာတီးရဲ့ရဲ့ရောင်ကိုတော့မတွေ့နောက်ဆုံးမှာတော့ရွာကိုပြန်ခဲ့ပါတယ်နမ်ပေါင်ရွာမှာတကြီးဦးမြဆန်အသက်ခံရပြီးတဲ့နောက်မှာနောက်လောက်လာတဲ့တကြီးကဥပုယုံဖြစ်ပြီးတော့ရာဇွေးအုံနဲ့ပလိတွေကိုဒဏ်ခံချက်ပြုတ်ကျူးမိကြပြီးရာဇွေးအုံထုံးဆိုင်ရွာကိုပြင်ရောက်ရုံရှိတဲ့ရွာသားတယောက်ကရာဇွေးအုံမင်းတို့တော်ရင်လိုက်ရှာနေတဲ့အချိန်မှာတာတီးရွာလေးကိုရောက်နေတာဗျမင်းဥစားတေချာလို့လားကွာလူများမှားနေတာတာတီးကဒီလောက်ရဲကုန်ပြီးတော့ရွာလေးလာရဲမယ်လို့မထင်ပါဘူးအာတာတီးမှတာတီးစစ်ပါဗျာခင်မုံနဲ့တကြီးဦးစံမြောင်တက်သွားတဲ့ညပုံစံတိုင်းပဲဗျသူ့မျက်နှာပိုးပြီးတော့ကြောက်ကြကောင်းနေတာလက်ထင်းမှလည်းမျက်ကြီးတော်သားကြီးကင်လို့မိပေါင်းကမင်းကဘယ်နေရာမှာတွေ့ရလဲခင်မုံတို့တဲရှင်မှာခောက်တုတ်ခောက်ပြန်လမ်းလျှောက်နေတာဗျကျုပ်တို့လည်းအဝေးရနေပဲကြည့်ရတာဘယ်ချိန်မှတွေ့ရလဲနေဝင်ကြိုးဝေးဗျကဲမင်းတို့တနေရာနေတစီတစောင်းကြည့်ကြငါတို့လည်းပြင်ရောက်နေပြီဆိုတော့ဒီတကာမျက်နှာနဲ့ချက်ချင်းလာပြောဟုတ်ပြီလားညအိုးပိုင်းချိန်မှာထမင်းဟင်းနေချက်ပြုတ်ပြီးတာကြောင့်အေရှိကုပ်ပြပေါ်မှာဝိုင်းပွေချင်းဖို့ထမင်းဝိုင်းပြင်ဆင်နေပြီးဒီချိန်မှာပဲရွာသားတယောက်ကရောက်လာပါလေတကြီးတကြီးတာတီရောက်နေပြီဗျအေးဘယ်မှာလဲခင်မုံတို့အေရှိမှာဓာတ်ကြီးကင်ပြီးတော့ရှောက်နေတာကဲဒါဆိုလည်းအမြန်သွားပြီးတော့ဖမ်းရအောင်အသိမြင်လမ်းတကြီးနဲ့ရာဇဝဲအိုတို့ကရှေ့ကဦးဆောင်ပြီးပလိတ်တီရောရွာသားတွေပါလက်နဲ့အသေးသေးကင်ဆောင်ပြီးတော့ခင်မုံတို့အေရှိရာကိုလာခဲ့ပါတယ်အတန်ကြာတဲ့အခါမှာတော့ခေမုံတို့အိမ်မက်ကတနက်တန်တွေကိုကြားရပြီးနှလုံးမျိုးတနက်တန်ရောတကြီးကတော်နဲ့မိမတွေပါအတန်အတန်ဝမ်းတာလို့သွားပါလေဒီတခါတော့လူတက်သမားကမိမိချင်တယ်နော်ဟိုမိလို့သာတနက်နဲ့ပြစ်ဖမ်းတာနေမှာပေါ့မိပါစေတော့ဒါမှပဲကောင်းကောင်းနေရမှာမဟုတ်ရင်ဓာကြီးတကိုင်းကိုင်းနဲ့စိတ်မထင်မထင်တယ်လို့ဝင်တက်နေမှာစိုးရတယ်အိမ်ထဲမှာစကားပြောနေကြတဲ့အချိန်အင်းရှိကုပ်ပြမှာပြင်ဆင်ထားတဲ့ထမင်းဘွဲကဇုံးတန်ပကန်းတန်တွေကိုကြားရပြီးဟေ့ထမင်းမဲကိုဘသူဝင်စားနေလဲကြည့်ကြစမ်းတကြီးကတော့ကပြောလာကြောင်းကြည့်လိုက်တဲ့အခါမှာအာလုံးမျက်လုံးပြူသွားပြီးထမင်းပွင့်မှာအာရပါရစားနေသူကရှက်ခတာတယ်အမေအရှိမထမင်းစားနေရတာတယ်ဟေးတာတယ်အစ်စ်ပါသူ့နဘေးမှာဓာကြီးလေးချထားသေးတယ်ထမင်းမဲကိုအာရပါရစားနေတဲ့တာတယ်ကဘသူကောမှဂေးမဆိုင်အေးအေးဆေးဆေးစားနေပြီးသူ့ရဲ့ပုံသဏ္ဍာန်အရင်ကနေမတူအဝေးစားတွေကအစစ်စစ်အမမာဆုတ်ပြဲနေပြီးခန္ဓာကိုယ်ကလည်းပုတ်ပွားနေသလိုကြီးမားနေပြီးတော့မျက်နှာကလည်းပရေတပတ်တကောင်လိုကြောက်စရာကောင်းနေပါလေတာဒီဟာထမင်းဟင်းတွေကိုကုံစင်အောင်စားပြီးတော့ထမင်းစပွဲကိုခြေထောက်နဲ့ကန်လိုက်တဲ့အခါမှာစပွဲကလွတ်စင်ကျသွားပြီးဒီနောက်မှာဓာကြီးကိုကင်လို့အိမ်မက်ကိုတစ်ချက်တမ်းပြီးကြည့်တဲ့အခါမှာတော့အိမ်ထဲမှာပုန်းနေတဲ့မိန်းမတွေလည်းလက်မအော်မိအောင်ပါဆက်ပိတ်ထားပါလေအဲ့ဒီအချိန်မှာရွာလေးကစူးစူးငင်းငင်းတန်တွေကိုကြက်ရပြီးလူစိုးတော့ဖက်တဲ့အဖွဲပြန်လာတာပါဒီကမှာတော့တာတီလေးမကြည်မချမ်းမျက်နာနဲ့အန်ချိတ်ကအမောင်လေးကိုဝင်ရောက်ပြုတ်ွယ်တော့ပါလေအိမ်ထဲမှာရှိနေမှမြင်ပါရင်နဲ့သူနဲ့နဲ့ဝိုင်းပြတဲ့ကြဘယ်လိုလွတ်သွားတယ်မသိပါဘူးအတုပ်အောင်ဖို့ကောင်းနေကွာကျုပ်တို့ရောက်သွားတဲ့ချိန်မှာတေးပေါ်ပေါ်မှာမတ်တဲ့ရက်နေတာတေးချမြင်ရတယ်လက်နေတမင်းနဲ့ထိုးကြည့်တော့ပုံမြဲပန်းမြဲသူ့မျက်နှာတော့အတိုင်းသာတွေ့ရသေးတာကျုပ်တို့ဘက်တော်လှည့်ကြည့်ပြီးတော့တော်ပြပြသေးတယ်ဟုတ်တယ်ဗျသူ့လက်ထဲမှာလည်းဓာတ်လေးကိန်းတာလားဓာတ်ကိုခြာခိုင်းတာမချတာနဲ့တနက်နဲ့ပြစ်တယ်ဗျရင်ပွင့်ပြီးမှတ်တာဗျအံဝိုးစရာပဲဘာမှမဖြစ်ဘူးတဲ့တေးရဲ့ကိုလှည့်ဝင်သွားတာဗျဒါရင်ဘဲကမလဲဗျတေးလေးမှာသူ့ရှီမန်းတီလို့ပက်ပက်လေဝိုင်းပြီးတော့ဝင်ရှားတော့လည်းမတွေ့ဘူးဗျအေကန်နာတော့တော်လေးမှာပြင်းရင်လွှားရင်နဲ့တိတ်တိတ်ရှိတဲ့ဂမုံးဥတွေစားမိပြီးတော့တနက်ပြီးသွားရင်လည်းမသိပါဘူးဗျဒါမှမဟုတ်ကိုပြောတယ်ဆိုများရှားသွားလားမသိပါဘူးအဲ့ဒီလိုနဲ့အချင်းချင်းပြောဆိုရင်ခြံထဲဝင်လာတဲ့အခါမှာခြံဝင်းတစ်ခုလုံးပြန့်ကျင်းနေတဲ့ထမင်းပကံဟင်းပကံတွေကိုတွေ့ရတော့များစွာအံ့ဩသွားတဲ့အချိန်မှာတကြီးကတော့ပြန်ပြောင်းဖြစ်ပြတော့အားလုံးကိုသိရပြီးသူတို့အားလုံးလည်းအံ့အားတင့်လို့တော့ပါလေအဲ့ဒီလိုနဲ့တာတီးရဲ့တရင်ကတနေ့တစ်ချာကြီးလာပြီးနန်းပေါင်းရွာတွေမကတခြားရွာတွေကပါဒီတရင်ကိုစိတ်ဝင်စားနေပြီဖြစ်ပြီးတော့တုံးင်းရှာဝင်နေတဲ့ပလိတွေကသာတာတီးရဲ့ရောင်မတွေ့ပေမဲ့တော်နေမှာတွာလာနေကြတဲ့ရွာသူရွာသားတွေနဲ့တော့မကြခဏတွေ့ပါလေဒီလိုနဲ့တစ်ချိန်မှာတော့တာတီးရဲ့ကြည်ယာလက်ရာတွေကိုတွေ့တာကြောင့်လှုပ်ဝဲစွာနဲ့စောင့်နေကြပြီး
အရင်ညာကစံချောင်းလေးတစ်ခုနေဝီဒီယိုချိန်မှာချောင်းဆက်ကိုစင်းလာတဲ့တာတိကိုတွေ့တော့တနက်ထင်းနဲ့အနီးကပြစ်ခဲ့တဲ့အခါမှာတတော်လုံးစူညံသွားခဲ့ပြီးတောင်မြင်ပေါ်လေးကျတော့လာတယ်လှမ်းပြီးတော့တွေ့ပါတယ်ဒါပေမဲ့သူတို့တွေအရင်ညာကမထောက်ခင်ပါပဲတနက်ချိန်မှန်သွားတဲ့တာတိကနေရာကနေပြန်ထလာတော့တော်ရင်ပြေးဝင်သွားတာဒီလိုနဲ့ပဲနေရာလက်မကျအောင်နောက်ကနေလိုက်တဲ့ရှာပေးခဲ့ပေမဲ့ဝရ
ကျွန်တော်မျိုးခံလိုက်ရတာလူစိုးလူမိုက်ပေါင်းများစွာကိုလက်ရဖမ်းဆီးလာမိမှာဝရံပြေးတာတင်တဲ့တွေ့တော်မှာအရှက်တခွေအကျုံနဲ့ဖြစ်ရပါတယ်။တနေ့တော့ခါမှာတော့ကျွန်တော်ဘက်ကမတင်ငါဝေးရလှူရှားမှုတခုတွေ့တာနဲ့သတိကြီးစွာထားပြီးအနာကိုတိုးကဲ့သွားတဲ့ခါမှာတော့ဟောကနေထပြန်သွားတဲ့တိုးချက်တကောင်အဲ့ဒီချိန်မှာပဲနောက်ကျောဘက်ကရေခဲတို့ကြီးနဲ့ကက်လိုက်တယ်လို့စိတ်ငင်းနေဖြစ်သွားပြီး
Warambi Tadiba. Tadine Tonsanga, let again Kwama Shibi. Tadi Minani, Puman Tanga, Lunim Tudovene, Payeti County, Tunibari. Ming Hao Shani Damula, but Lazo. A Kuro me Johnny Mula. Ming Letia Tanane, Mago Pirisan. Tanebe, Briga, Tanane Tinga, Mount Pu Chalite Kamaro. A Nike Pierajo, Luisia Jamashi. The Nechi Zenga, Daddy Gogo, Potter Dobby, Warambi Dadia, Nobago, Jain Dobby May, Chichin Piamio, Talawari. Eh? Mea? The Nepito Madeu? How deliqua? Tabby Jidan? Not the jet, Tabby Bime, Chichin Pianale, Kama, Tonsanga, Achini Mahame, Jimmy B, No John Piane Pide, Kamaro. May lay being gnarly. Baby Robogua. Tonsanga, the jar to go tenene, yes, did the kirime, Mimi the ya mele, yaude kama, Pedro yago, bigabi, Tadi gale, Chechemagua, Laila mari. Tenia yaude kamaro, they don't cogo, Kalote, later toare kama, Tenedeja, ludeja, pidwakebi, Warambiga, anago, shaula mari. Inu nisalo, a pimishibe, toga, yaraturi, a tom yanimi. Mingo attention with pain, a sleeping yell on my pirima. Tinu Piovi Noma, Dani, Pinchalite, Kamaro, Jazwe Omile, Set Yellow, Dovari. Now my male, Warambi Tadi Novo, Lejare Turia, Warambi Tadi Yet Lechene, Teobidio, Tisong Yabi, Tajan, the Chu Jadariga, Torigo, Malaye on Pila Jabi, Warambi Tadi Gale, Tenidicha, Bubu Vio, Sula Mari. Pline, Jadarigo, Tugo Shabibo, Tore Tuajare Chinsway, Tura. Jordi Jobio, Tonya Yene, Tonya Mi, Jordi Yonilo, Trenjalo, Pianae, Tuga, Torego, Shoni Wabi. Now Sumaro, Jalu Chile, Ajantaku, Janane, Sia Mintin Sigo, Xiang Shilo, Lahibari. Jodo, Kuni Bibomia, Tibona Dinasuno, Jodu Yalon, Tuga, Tridoma. Camaro, Kuni Pijimari. Tabi men bleeding a petanito, Kuni Mabidio. A cookies are bleeding a petabito, Kuni Donam Hobau. Judo Yadre Kuni Donava. Daddy Beluma Taluma Matirobe. Do let it on Yadarile. Tio video, Dini Babia. Timon Danzo Majagin Jopedome. Kuni Bibon Siae. K. Monjozai. Say you are in a pedala visorole. Judo Kuni Bima Pidome. Do a Talum did a Pajonesi. Taro, Daddy, losing Mamachirola. Losing Zigani, Nana Boa Pico, Yoni Visor. Beludo Talu Yaromale. Tasu Beluda Manesi. Nilan Shivarili. Mongjos on a journey, Toden Toyami. Tilune, Neoda, Toden Tobi, Shaude Kama, Alonigo, Midejuyama, Tombure, Tezuwa the Chango, Yaon Shabi, Alone Juero Shibido, Aliaga, Lay on Lau, Tepejone, Zia Mininga, Tezuwa Yare Kama, Toden Mimawe, Asiyini, Lole Bari. Awesane, Lonjon Babide, Nomaro. K. Lenado Yabi. Tore Wayamia. ตาดิเนยินสันตุ่ยเดคะมาตะยิ่อดาตัวตะเยบัวจ้องเนบีสรอ่มิจิมามั่มมิมาเสจายองนอจุ่ยเยลบ่ตะลงไปจาเมเลเบมาซั่วดาบ่อลีเนยอดาต้นเนตเดยอดเดจิมามูลีกะตะเพเพยวนเนบีดิแดนชาเนลอตุ่ยมามะอูเปอะเมียนซงตุ่ยยองนออะเมตะกองลอยองเป็ดมาเมตาเนเบตากองไลเปเดคะมาแกอาลิโอซอนเนตะเยตะกองตุ่ยยาบีตะเยโกเป็ดแกยาเดคะมารอตะเปนออมมาเผ็ดจาบีดิเจิมาเวตุ่ยนีเนเนกะปะวินจินเปลี่ยนทวาเดคะมารอ
Kena jaro, toru dan tedeliho, jaya wari. Mojosa, tulani biwa. Sabine mose muri, neka muria, tegulumba, amuimini, tururana, ponide, ludio. Kena guga, pumu trajenga, tamam hodove, po elo nevi pibido, mielo, neko, bezetti male, ludio ne medu, teye de ben, yenamu pinibi, lete maro, najiron tadi, teyen jene. Whatami tariga, truniago, susai, chinibi, Hindi Tridunga, Mamibime, a coat de maro, Mamibo Mushi, Meloniga, Josuarogo, Chiniaga, Chetare, Diezigo, Yodabi. Atan o Gine, Mambi Lady Kama, Josuaronio, Nabigo, Pepili Bari. Tikama, Whatami Tariga, Diezhiago, Labido, Gongo Lady Jay, Josuaga, Nogani, Tanane, Pibi, Shigo, Saja, Dore Kama, Nodice, Tepido, Pibia Mari. Tijay Maro. Sia Mininga, the Zuago, Patari Awego, Limia Pebido, Dadi Jomingo, Tosai Chalide, Camaro, the Zuaga, Tochin, Bodabi, Wherever Dadia, the Zua Dango, Macaneme, the Yingiane, Dore, Biwin, Dawari. Do ye canaguga, Jagangere, Dubo Jirigo, Jimmy Ledore, Cama, Nausono, Tipin, Chonere, Benide, Gudeku. Neoda, three Jizua, Dwayne, Winite, Camaro. Gurema, Dwini Nenui, a bone Nenuiga, Tiny Bari. Tania Yodo, Gaunego, the Chasi Pinide, a Yosune, Gubama Vitari, a Wisari, Swimmy Navy Pibi, Mema tell ye a Wisamano, Tida Bari. Ariniade, Manimuima, Dono Nika, Teine, Onide, Wurami Dadi. Dadi. Magansua Bwani. Luya Juyahu, Dawaruga. The Zuwago, Sweno Lady, Kama. Dwebodiga, Bokene, Janabi, Dadi Dio, Depi Pine, Ni Delu, Dawari. Shega Dadi, and Yeri, Bison Dore, Kama, Nemo Joliga, Ayenungalo, E. Jenem Pian Pilabi, Laning, Jare, Kamaro, Josone, Nyawen to Runyoga, Shadali, Tons and Ime, Letter Labi, Josaga, Duro Monomago, Dorema, Sabido, Manido Bene, Duro Niego, Leba Zebo, Pyompia, Koyure, Kama, Sia, Mittinga. Jugaro, no sending the Lulem Shido Buzro. Monjo Zaru Niego join. She a drink city, two capito. Tazanaba, we move, Sigurida. Tisaga Jare Kama, Dorema, Tenelene, Lilene, Sia Mitin Dio, Ajudia Yadavido, Wenda Javido. Jamaroli, a cumita, Jono, Ago Chini, Lakeano, Huyama Niseo. Oh, a saria, Mialio Chilo, let it be on Ueda. Niseboro, Sigurima, Tabauli. Dobi Chibuda, Segushida. Jama a cocoluda, layara, say tomorrow, so yene. Bagole. Torima a jar in negro, Mugo Yogama, Manilam tene pima soluba. Oh, Damia Pama so yenam shibo. Bello Johnny baby, Mia Liboma, tisa shine, tetalon chitaba melo, creepiba egua. Mia way to her, chisape, pionine, Josua, Yenwenema, Ago de Gibe, doing laybari. Brother Kuna Singare Salanigaro, Saidu Tritinka Yida Tare, Sheka Tati Sure Salaniba, Salabiole Kulumio Sivin Savia, Kimwe Sanje Salangom Yaswago Tinsa Pimamo, Somyo Nase Abi Jamomya, Bredemya Alume, Sei Chanajin, Koi Jamajine Pison Biro, Siva Lavamya, Dute Jiva Java Sivya.